ุณยิ่งโลที่นี่ตัวเราวันละวันเลยพอที่เราวันละวันเลยสรุปคุณยิ่งโลเจ้าบ่ายเขาเขียนมาที่บีเรนลีเองก็เสียงนี้ดีกว่าสิ่งที่มาบีบเอาตัวเบี้ยนี่ด่านักเต้นนี่เราหนีมาสิบ้าเลยที่สิ่งที่เราก็เตรียมทุกวันเราทำบารมีพอดีนั่นสองเดือนสิบเอ็ดเดือนสิ่งที่เราอยู่มั่งสูสุบังบีเราพัฒนาสูจีนบาร์เลยพอดีพิจิตรมาเจอสารพยากรณ์งานเลยเว้ยเจ้าท่านเลยสารสิบเอ็ดเดือนจ้างเงินเข้ามาเว้ยตัวเจ้าเลยยังกันโดนเอาจานเลยแต่มันนี่ยังเลยยังกูมาเดียวมั่งสิมันที่นี่แต่ทีนี้พ่อเขาบาดลงเลยอะไรสุดมันนี่ยาช่วยพี่เราห้องไม่ได้เนี่ยทีนี้มันนี่ยานี่จ้าเราบาดลงเลยเนี่ยสุดกินได้ต่อเนี่ยนี่พ่อเขาห้องไม่ได้เป็นยังไงพ่อแม่พี่บอกไปเลยเจ้าตัวเจ้าตัวทีนี้เราภาษาเทียมามันหาได้ยุติในที่ไม่ใช่เจ้าทวดเนี่ยจุดละละเกี่ยมาเราจุดยังเนี่ยไปเรียนหมดแต่บีจุดยังเนี่ยเสียมาไปเนาะดีกับจุดยังนะแต่พวกนี้ดูพวกนี้เราเนี่ยเพราะว่ามันได้ไม่ใช่เนี่ยนาเกลุ่มมาประเทศมาเป็นเนี่ยสุ่มเยอะตัวสุ่มเยอะตามยากไล่ไล่เล่เล่พวกนี้ดูสุดท้ายไหนก็ยังเอาไว้วันบีรอบมาโบธาละมาเป็นรูปยามบีรอบตุ้มยามเลยสุดละอันนี้แหละพอดีรู้เส้นทางนี้ละปะที่เราสิ่งที่อยู่ตะกุโลสอนท่าส่วนเงาสุดท้ายเนี่ยลูเซนี่ที่ได้มาตัวเราเนี่ยมันป่าวิ่งเพราะว่าพี่เอาดามีกว่าเนาะอาเชนี่เนี่ยส่วนนอพี่เมย์เนาะเชนี่ไม่ค่อยเนาะอารมณ์ไม่อยากรู้สุดละสุดท้ายเนี่ยเราเชนี่อะไรยากเลยเนี่ยฮะถ้าใช่เนาะตัวเมย์สุดท้ายแล้วมันนี่อาทิเช่นนี้อาจารย์ยังย่ามาละมีอะไรเนี่ยเราต้องมีทำยานเนี่ยเจ้าตัวนี้มันไม่ถูกเอาตัวละก่อนเนี่ยกูว่ากูไม่ได้เอาสิมีด้านละมาด้านละนี่บอกมาเนี่ยโดนที่เนี่ยเบสเนสกลับมาพูดกับยานเนี่ยพูดอยู่ในบ้านเอาสิมีด้านเนี่ยตัวเสียงวันเดียวได้เลยนั่งตีกูเจ้าตัวเองสอบยาเช่นเราพยายามช่วยเขาเลยอันนี้ส่วนไหนที่พายมาเสียไม่ได้แล้วที่อาจจะขาดการใจบ่อยเอาเนี่ยเอาพยายามเสียได้เลยออกซิเจนจ้าตัวละไอ้ที่ไหนที่พี่ตัวฮะพาวเนี่ยเป็นเนี่ยมาลงในนั้นว่าช่วยเชื่อช่วยเชื่อประเทศนักข่าวช่วยประเทศการทุเรียนเนี่ยโลว่าตัวเดียวไอ้โลโล่แต่ไม่ได้ลองโลเลยฮะยันได้ไรยันได้ไรยันได้เพื่อที่มันเรื่องมีเส้นมาเราไม่ได้ส่วนจีนยังเจ้ากูจ้าอย่างไม่ได้สอนเนี่ยตอนนี้มันเรื่องมีเส้นมาเราไม่ส่วนสิ่งกับบ่อตัวละเอาไม่ฮะล่ะไอ้พวกนี้จำไว้มาเก้าปีเลยครับปีที่หนึ่งปัตตมาสุสีบีดอหรือสุบ่าวมีเชื่อมบาร์เลยสิ่งเหล่านี้ปัตตมาสุธรรมะจะเป็นมาจิตุสักมียาละลงวันตาบาร์เลยฮะล่ะทวิเมโลยังโง่ยังไงเนาะสิ่งเจริญทั่วบาลีไหมเสียงนี้เดียวมันนักการว่าล้านพงษ์เนี่ยเสียงเราเรียนเนี่ยมันรีดอะไรเราหูละกันเรียนเนี่ยเบี้ยวเลยเขาเดี๋ยวว่าเสียงเราดูสั้นสีจีเมลูกเดียวเลยฮัทฮัทสั้นเลยฮัลละลูกเดียวเอาละไอ้เราหัวยามาไปจีเซียมาพี่สามีอยู่ก็ปวดเราอมอบีตัวเลยเนี่ยจะเป็นตัวเดมโอพี่มันเนี่ยเสียงเราบันยาหัวตัวเดียดีมาก็เที่ยงจังบ้านตัววิ่งละฮัทตัววิ่งกระเทียมย่อมมาตอนยุคกับบาฮอมฮะกระเทียมย่อมมาตอนยุคบาฮอมเนี่ยเสียรอยย่อบาฮอมตัวเลยซาซากันตัวเดียวฮะไอ้เดี๋ยวมองเชิดตัวนี้นะโอ้ยยุคกับบาฮอมมันตายยุคสูฮอมอือพอนี่เราต้องกุนเนี่ยเลี้ยมาตัวมีประเด็นได้ยินว่าลูกไม่กังงานนั่นนายดีโดนนายดีบ่รอคุณตลอดเลยมาตัวนี้นะต
ตัวก็ย่อเส้นนี้ได้ตนายนี้ส่วนอ่าดูแลเส้นนี้กูแลเส้นนี้ฮะล่ะไม่กล้าล่ะตีเด้ตัวบ่ว่าเด้ฮะล่ะแกเราเป็นผู้หญิงเตียใช่ป่ะขอเลยบ่แม่ตะคู่ดอกเพชรต่อมาบ่เนาะนี่ตอนนั้นเราเนี่ย 2539年3月15日ခရစ်နှစ်2030年6月17日ချာတာပရိနိညညာချင်းမန္တလေးမြို့အစင်းမြေဇီရော်တွင်ကျင်းပသူရအပ်သောအစင်းမြေဇီရော်နှင့်တိုက်တန်းကြီးဇီတုဇီရာများ၏စုပေါင်းမဟာဂတိတော်အထိမ်းအဖြစ် အထူးတရားပွဲဖြစ်ဆင်ခြင်ကျင်းပပူဇော်သောဓမ္မတော်ဝင်ယင်းညဓမ္မဒါနအလူရှင်များဖြစ်ကြသောမန္တလေးမြို့အစင်းမြေဇီရော်နှင့်တိုက်တန်းကြီးဇီတုဇီရာများနှင့်ဇီကျော်တော်အကျိုးတော်ဆောင်ဖွဲ့ဥက္ကဋ္ဌကုအောင်မြင့်သိသနီးတော်ချိုချိုသာမောင်လွင်ဘုံခတ်ချိုချိုမွေးရမိသားစု ဒီနေ့မြတ်နာမှာကြောက်တော်မူလာကြကုန်သောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ကျင်ပပူဇော်သောဓမ္မတပင်ဝင်ဟောကြားအပ်သောခုတကနိကေဓမ္မပဒပါဠိတော်အတ္တကရမှာလာရှိသောမဟာဒနဝါနေသကုန်သိဟုထုကိုအခြေခံတန်စာစဉ်ဟောကြားအပ်သော အချိန်ကောင်းအမိပြီးတော့တရားတော်ပြိဿပါတရားအချိန်ကောင်းလို့တရားမျိုးဒီလိုမှတ်ပါဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွာအနန္တောအနန္တငါးပါးရဲ့ဂုဏ်ကျေးဇူးကိုအာရုံပြုပြီးဗုဒ္ဓခွန်ကြီးစောဝဏ္ဏီစတဲ့ ဘုန်းကြီးတို့ရုပ်ပတ်ပူဇော်နေကြအနန္တောအနန္တငါးပါးဘုရားရှိခိုးလေးကိုဘုန်းကြီးတို့နဲ့တံပြန်ရုပ်စုပူဇော်ရင်းဓမ္မဒနာပနဲ့ဖွင့်ကြရအောင်အလုံးခေတ္တခဏညီညီတတ်တတ်နေနေတိုင်းပြီးတော့မြတ်စွာဘုရားလေးကြီးချလုံးလေးကြီးကြီးတလီဖုံးလေးကြီးပိတ်ထားရင်ကောင်းပါတယ်အလုံးဘုန်းကြီးတို့နဲ့အတူတူပဲတံပြန်ကြည့်ပြီးရင်ပူဇော်ကြရအောင် ဘုရားဂုံဤသံအညီယုံကြည်မြေနုလက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဂုံဤသံအညီယုံကြည်မြေနုလက်ဆုံးမို့ ชีโคบาอิพะยาสังฆะกุญีสงฆ์อัญญียงจีเมนุละซงโมชีโคบาอิพะยามีวะกุญีสงฆ์อัญญียงจีเมนุละซงโม ชีโคบาอิพะยาเสยกุญีสงฆ์อัญญียงจีเมนุละซงโมชีโคบาอิพะยาสาธุสาธุสาธุ ท่านนาตะโลตัตตะตะโลนานัยมาเลยพระเตยเนี่ยเฉิงกองเนี่ยเนาะเอเสวะกิสันอาตะบังโกสิญญามรณันตุเวนายโนเบกระณีนามหาทีนีนามิสุนา เอเสวะกิสันอาตะบังโกสิญญามรณันตุเว
Nai no bhigarandi na bhadini na mizuna. Bhigavi breda liva chida chida mido. Izi wa yani vele wa yaku vele. Adava kile dama dava yango puva zita lam yaita de dama varam luna variya diago. เกษังกาตะบังก้องซอมะตวยปิอัปปาปิอิตุเวมนัพญาณัยวามนัพัญจะมามรณังติยะเมสุรากูก็อเวปุคคติสัญญาจุติญเวตินัยบาอันนิเอเสวะเกษังอาตะบังก้องสัญญามรณังตุเว Nāhi nō dhīgarāntī nā bhādhīni nā mithunā. Bhādhīni nā yīmī lana asiyoga sādhīvien tīzī nāy yāng lana abhāngu bāyāsāntātā. Mithunā tīmī jīne nō ngādhūā. Dhīgarāntī yāme yāgu yāchīn bītājīm. Tazula saṁpi thājien sura nāhi adhi vedo kāma mashībhāje. Tata mā tojao dhome dhendu rāgao abhāndo di. Izi wa yani bhelayam wa yaku gedo tādana rāmya jīne chyondvire achhen gaungli adve māvim. อาตะบังกิเลสธรรมตะบงยังโกปุพังสีฑะหลอมไญฑะเตธรรมะวะรังลุงละวริยะเตยะโกกิสังกาตะบังก้องซวามะตวีปิอัปปาเวดอตะทิ Izziwa kriza adabam gozinya maranam duwe. Lelai pali dabai chen, shimbe bame. Patamazo pali lema bodha meine zagadakho. Chida chida mido. Izziwa yani vene. Bredai izziwa bhenne go nyomadale. Dine ve. Pritai bhenne le. Izziwa dine ve. Eri dine gane chongji lai pritai. Dinai di achi me lo bhyoyen yo maya bula. Tajau bhyam bhyoyen. Izziwa dine ve. Naudha chong me soyen. Hori nai hori achi ngali maave. Paya achi ngali le. Adava kile dama dava yango puban zeta lao mjaitate dama badan luna variya diago kaisan ka dava piubye ao piulai sama. Thayaya patama zagata konga ti achi nive guare minoli kile dama dava yango puban lao mjaitate tuasi nai lao te Tamabhadan lona variya tiyago shya'ao piulai sama. Tibaliyo miyamalo piyayin dhawe. Phayaya zaga bandakhon hai. Takhon mein shirire. Gautama zaga bhami ne. Tini dhiya chayma abe bhalo khai ne. Kile dhare go lao miyay sire. Tamabhadan lona variya tiyago minno shya'ao lo sama. Shimi no? Sābhīno dhīne dhīyachī me lo bhyā mainālē. Agudho dhamā svīrā mīrārī. Kūyē jyazdo bāntērē achī ngū chī. Todhyāna vreda bhyamā yāunē. Teyā bhoē. Dhamā adhālā dhachī adhālā. Bhyā hore teyālā phoñī hore teyālā. Bhyā se bhyā māyē thāngā. Teyā se teyā māngū. Tāngāsit tāngā māngā tāsien piyāmbīrā hōnīrā tāyā. Abhinā? Pārēdāyī kīrēdā bhyasīnāyīne tāyārī sākārī mabhāvāvū.
किलेदा किसे रे जगारे तियारे ने नाजा हो जाने रे होरी अच्छे चंची लाए क्या माये मकाऊ में ने ठीनिया लाने मला क्या माये काऊ में मेलो ब्रेदाई नाम जालो तट्टी मकाऊ लो तो यो ठीतिया मलो नालो यावा मला क्या माये काऊ ने क्या माये काऊ ना मत तट्टी गाले होरे दिया गो नारे शेनी आऊं ठे बी दो तट्टी ने लाई मन नहीं के इंगाया दे बाबू ला ยามมาเยเลกาวเนตติเลกาวเนพะยาเสพะยามาเยตาธนารมตะยาเสตยามังโกตังกาเสตังกามาเยอะถังกานาจากွင့်ชะณีเลยบวชมาเปลี่ยนပြီးတော့စဉ်းစားကြည့်ကိုဖြတ်တန်းလာတဲ့ဘဝရဲ့အချိန်ကောင်းလို့တတ်မှတ်တဲ့အချိန်ဤတဲမှာပြိဿယေတိထက်ကောင်းတဲ့အချိန်ကောင်းရှိမလားမရှိဘူး အာလနာဒုဒ္ဓမဆွေတော်မျိုးတော်များလည်းဖရာရဲ့သာသနာကိုယုံကြည်ကိုးကွယ်လို့နေကြတာပါပဲတခြားတခြားသောပုဂ္ဂိုလ်တွေလည်းမြတ်စွာဘုရားရဲ့တရားစကားတွေကိုနားကျင်နေခြင်းကိုနေကြတာပါပဲကျမ်းမာရေးမကောင်းရင်ဒီနေရာမှာတရားလာနိုင်နိုင်မလားတတိမကောင်းရင်ဒီတရားတွေမှတ်နိုင်မလားဟောပရိသတ်ရေ သာသနာကြီးကလည်းထွန်းလင်းပြီးတော့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလူမဖြစ်ရင်ရောပရိသတ်နာကြွင့်ရပါမလားမရဘူးဒါကြောင့်သာသနာတော်ထွန်းကားတဲ့နိုင်ငံမှာသာသနာအစစ်အမှန်ရဲ့သာသနာအဆုံးမတရားတွေကိုနာကြွင့်ရတဲ့အချိန်ကောင်းနဲ့ပြစ်စုံပန်တဲ့အရေးကြီးဆုံးစကားလေးပြောရရင်ဒုပရိသတ်အသက်မရှင်ရင်နာကြွင့်ရပါမလား ကျမ်းမာရေးကောင်းကောင်းတတိကောင်းကောင်းသာသနာစစ်သာသနာမှန်ရဲ့ရှားတဲ့မှာအသက်ရှင်ခွင့်ရနေတဲ့ဒီအချိန်လေးကိုမြတ်စွာဘုရားကအကောင်းဆုံးအချိန်ဖြစ်တဲ့သတ်မှတ်ပြီးလက်မလွတ်စေနဲ့တဲ့ဒီလောက်အခွင့်အရေးကောင်းကိုရတဲ့အချိန်မှာလေမင်းတို့ရဲ့ရုပ်တရားနံတရားမှာတန်မတ်ပဒံလုံးလဝရိယတရားလေးရအောင်လုပ်စမ်းတဲ့ဟာတရားလေးနဲ့ ဒီဒါလေးဒီလောက်ပဲပြောမယ်ပြီးတော့ဗျာဒီသမ္မတ္တာရှင်းမယ်။ဘာကြောင့်ဘုရားကဒီအချိန်လေးရအောင်လှုပ်ဆန်းလို့မိန့်တာလဲဆိုရင်နောက်စကားတစ်ခုံးကထပ်ပြီးတတိပေးလိုက်တယ်။သူဝေနတ်ပြန်ကနိုင်ဝါမနတ်ဖန်ကြမှာမရဏံတိယမယ်ဆိုတာကိုကောအပေပုဂ္ဂိုလ်သည်ဇင်ညာကြိုတင်၍သိနိုင်ပါအနိ။ဘာကြောင့်ဘုရားအလုံးလှုပ်ခိုင်းတာလဲဆိုရင် မနက်ဖန်ကြမှာဒီမှာဒီဘုန်းကြီးပြောတဲ့တို့မလုံနိုင်ဘူးဆိုပြီးတော့မနက်ဖန်ကိုအပိုင်တွက်ပြောရတဲ့လူရှိသလားပရိသတ်ရေမိမ့်မိတ်ကန်ကန်အရွက်တိုက်ပြီးပြောတာတော့ရှင်းရင်ရှိမှာပေါ့ဟုတ်လားသို့တော့မနက်ဖန်ဆိုတာဝေးသေးတယ်ဒီနာရီနဲ့နောက်နာရီတော့ဟောတဲ့ပုဂ္ဂိုလ်ရောနားတဲ့ပုဂ္ဂိုလ်ရောသိကြလားမသိကြလားဒါကြောင့်ဘုရားအလုံးလုံးခိုင်းလိုက်တယ် ဒီအလုတ်ကိုပေါ့နေမှာဆိုလို့ဒုတိယသတိပေးစကားမိန်လိုက်တယ်မနက်ဖန်ကြမှာသိမယ်ဆိုတာကိုဘယ်လိုပုဂ္ဂိုလ်မှကြိုတင်ပြီးတော့မသိနိုင်မပြောနိုင်ပါဘူးဒီစကားလေးကိုပြန်ဆိုင်မနက်ဖန်ကြမှာသိမယ်ဆိုတာဘယ်သူမှအတမပြောနိုင်တဲ့အတွက်ကြောင့်အသက်ရှင်နေတဲ့အခုလိုအချိန်ကောင်းလေးမှာမင်းတို့ရဲ့တဏ္ဍာမှာ မရှိသေးတဲ့သံမပဒံလုံလဝရိယကိုရအောင်လှုပ်ဆန်းပါဒီလိုတိပဲပါမသွားဘူးလားနောက်ထပ်ဘုရားထပ်သတိပေးတယ်မင်းတို့နော်တဲ့အော်ကြီးခစ်ကျင်တဲ့အရွယ်တိုက်ပြီးတို့မနက်ဖန်မသိဘူးဂယူးစိုက်စရာမလိုဘူးလို့များမပြောနဲ့တဲ့ confirmation ထပ်ပေးလိုက်တယ်မဟာသီနိနာယေမိလနဲ့အစိယောဂါစသည်ဖြင့်သေစီနိုင်ကြောင်းလက်နက်ပေါင်းများစွာကိုပိုင်ဆိုင်ထားသောမေဇုနာရှင်သေမင်းကြီးနဲ့ပြေးလိုက်ဘယ်သူနဲ့လဲနောက်စကားလေးနားတော်နောငါတို့ဟာသင်္ကရံဖေနိကြရင်တော့ပြေးပါမယ်ခဏလေးနေပါဦးလို့ရက်ချင်းယူထားတာလည်းမရှိပါဘူး ဘာတွေပြီးပါမင်းငါတို့ကိုမခေါ်ပါနဲ့သူတို့ကိုအရင်ခေါ်ပါလို့နဲ့တဇူးလက်ဆောင်ပေးထားတာမရှိပါဘူးရှိသလားကြိုက်တဲ့နေရာမှာပရိသတ်ရဲ့အစင်ပြေအောင်အာကီလေးလှုပ်လို့ရမယ်သိမင်းနဲ့ရမလား
ဒီနေရာလုံးလို့ရလို့ဟိုနေရာသွားမထင်နဲ့နော်ပရိသတ်ကြီးကျန်တဲ့နေရာမှာအစင်ပြေအောင်ညှိကျင်ညှိသိမင်းနဲ့ညှိကြည်စံရပါမလားမလေးသိမင်းကြီးရေမိနေရာလေကုမကြောင်းတဲ့တော့မိလေးရှင်ပြုတာမြင်ရင်တော့ဘာခဏနေပါအောင်ချိန်ထားလို့ရမလားမလေးကျုပ်တို့မခေါ်ပါနဲ့ဦးစောပါသေးတယ်တခြားလူတွေခေါ်ပါဘုသူ့ခေါ်ခိုင်းမလဲကျုပ်တို့မခေါ်နဲ့ဦးဟိုလူကြီးတွေခေါ်ပါ ပြောလို့ရမလားဟိုဟာမတွေခေါ်ပါပြောလို့ရမလားမရဘူးပြိတ္တကြီးဘယ်သူ့ကိုမှလက်ညှိုးမထိုးနဲ့ဒီမင်းကအဲ့ဒီလိုခွင့်ကြီးလို့ရလားဒါဆိုရင်ဖရီးကင်းနဲ့ဝင်လို့မရဘူးဆိုရင်တော့နည်းနည်းလေးစမ်းကြည့်မယ်ကျုပ်တို့လေးဈေးကျော်တော့မှပါတိတ်လိုခြင်းသလားရမယ်လူစီလိုခြင်းသလားပြီးမယ်ထုံမလိုခြင်းသလားရမယ် ကျုပ်တို့အဖွဲတော်ခဏလေးနေပါဦးခိုဘက်ကိုအရင်ခေါ်ပါတဲ့ခွင့်ကြီးလို့ရသလားဆိုင်ဝါအကုန်လုံးပြီးဘယ်တော့မှလာပါမယ်မခေါ်ပါနဲ့ဦးပြောလို့ရသလားမရဘူးတဲ့ဒါကြောင့်ဘုရားကမင်းတို့အားလုံးအတွက်သီမင်းဆိုတဲ့အချိန်မရွေးသေးစေနိုင်တဲ့လက်နက်မျိုးစုံပိုင်းဆိုင်ထားတဲ့ပုဂ္ဂိုလ်ကြီးနဲ့ဘယ်နေ့ကျမှသီပါမယ်လို့ကြိုတင်ပြီးတော့ထိတ်လို့လည်းမရပါဘူး ဘယ်တော့ကြရင်လာပါမယ်လို့ကြိုတင်ပြီးပြောလို့လည်းမရပါဘူး။ဘာတွေပေးပါမယ်အခုမခေါ်ပါနဲ့။အုံးရဲလို့လည်းညှိလို့မရပါဘူး။တဲ့အချိန်မရွေးသူခေါ်ရင်အပြည့်အနှစ်လိုက်ရမှာပါပဲ။ဟုတ်တယ်မို့လား။ပြောပြတဲ့ဒီစကားလေးသုံးခုကိုပြန်ချုပ်ရင်အနှစ်ချုပ်ကတော့မင်းတို့ကိုရှင်သင်မင်းနဲ့ဒိတ်လုပ်ထားတာလည်းမရှိဘူးနော်။တဲ့နံပါတ်၁။နောက်ကြောင်းပြန်သွားလိုက်တော့နံပါတ်၂။ တို့ကဒီတိမသိဘူးမနှပ်ပါမှသိမှာဆိုတာလေဘယ်သူမှမပြောနိုင်ဘူးလေဒါကြောင့်ဘယ်သူမှမသိကြတဲ့အချိန်ကာလတွေကြတဲ့ကနေအေးသိကြတာကတော့ပြစ္ဆုတ်ပံအခုတဲ့တဲ့အချိန်မင်းတို့ဒီအသက်ရှင်ခွင့်ရနေကြတယ်အသက်ရှင်ခွင့်ရတယ်ဆိုတာလေသာသနာတော်မြတ်ကြီးရဲ့အတွင်မှာအသက်ရှင်ခွင့်ရနေတယ် ဖရာစေဖရာမန်တရားစေတရားမန်သံဃာစေသံဃာမန်ရဲ့ကြားထဲမှာအသက်ရှင်ခွင့်ရနေတယ်။ဒါကြောင့်အဲဒီလိုအသက်ရှင်ခွင့်ရတာကိုပေါ့ပေါ့နေပေါ့ပေါ့စားကြီးနဲ့အသက်ရှင်ခွင့်မထားပါနဲ့တဲ့။မင်းတို့တန်တန်မှာသမ္မပဒံလုံးလဝရိယတရားလေးနဲ့နေသမ်းပါ။ပါလေးနဲ့လေ။ သမ္မပဒံလုံလဝရိယသိတဲ့ဒါလေးနည်းနည်းရှင်းပြမယ်နော်ဒါသံဃာတော်မြတ်တရားတလောက်ဆိုရင်သိနေပြီအနုပ္ပန္နံပပကနံအနုပ္ပါဒါယဝါယမောသမ္မပဒံလုံလဝရိယဆိုတာတခြားမဟုတ်ဘူးပရိသတ်ကြီးမြန်မာလိုမှတ်မယ်ကုသနာမှာမဖြစ်သေးတဲ့အကုသိုလ်တရားတွေဘယ်တော့မှမဖြစ်စေရဘူးလို့ ပြက်ပြက်သားသားစောင့်ထင်းကျင့်သုံးတဲ့စိတ်ဓာတ်ဒီနံပါတ်၁သမ္မပဒံလုံလဝရိယပဲကိုယ်တဏ္ဍာမှာမဖြစ်ဘူးတဲ့အကုသိုလ်တွေပရိသတ်ကြီးမဖြစ်အောင်မလုပ်မလဲထိမ့်သိမ့်နိုင်တဲ့တားနိုင်တဲ့ဆိုရင်အဲ့ဒါသမ္မပဒံလုံလဝရိယပဲတဲ့ဒါကအကုသိုလ်အပိုင်းတို့ဒုတိယနာပရိသတ်ဒီနေရာလေးနည်းနည်းစဉ်းစားကြည့်တခါတခါများအကုသိုလ်ကလေတိတိကြီးနဲ့ လုတ်တာလားမတိပဲနဲ့လုတ်တာလားမိမိကြီးနဲ့လုတ်တာလားမမိပဲနဲ့လုတ်တာလားဥပမာပေါ့ဗျာရှင်လေးတကောင်သက်ပါဏာတိပါဒကံတင့်နေဆိုတာမတိဘူးလားတိတယ်ပရိသတ်ကြီးတိပေမဲ့လို့လေကိုယ်မြန်ကြိုက်လာလို့ရှင်လေးကသွေးလေးမြန်ဖောင်းနေပြီဆိုရင်သူလဲစုပ်ပြီးပြီကိုယ်လဲပြန်ယူလို့မရဘူးဖူးဆိုမှုတ်လိုက်တာများသလားရိုက်လိုက်တာများလား ဒီနေ့ကမသိမသိနေတာစဉ်းစားကြည့်ပရိသတ်ကြီးစီးပွားရေးအတွက်တော့နော်ဈေးကြိုအတွက်အတွက်ဟုတ်လားကိုယ်စီရသွေးသူ့စီရပြန်ယူလို့ရလားမရပါမယ်လို့ပရိသတ်ကြီးသူစုပ်တဲ့သွေးကကိုယ်စီရတော်တော်များများပလင်းလိုက်ပါသွားသလားအများဆုံးမှာတစ်ဇက်ပေါ့သို့တော်လေကိုယ်စီရသွေးတစ်ဇက်အစုပ်ခံရတာများလေဘယ်သူနဲ့တူမှမသိဘူးကိုကကျင်နေရလားအမလီတို့ကိုကိုက်နေတဲ့ကေသွေးကိုဖောင်းတဲ့ကေဟာ ကဲဆိုကြတဲ့ကအဲ့ဒီအချိန်လေးမှမြန်လေသမ္မပဒံလုံလဝရိယတရားလေးငါရုပ်ကုန်ကြိုက်တယ်ငါသွေးသားကိုစုပ်တယ်ဆိုတဲ့ငါဆိုတဲ့ငါဆွဲကြီးကိုပြောက်ပြီးတော့အိုးသူလည်းပဲသွေးနဲ့ကိုသားနဲ့ကိုစားချာမှာဘောငါ့ကိုစုပ်သွားတယ်
ဘယ်ကူမှတော့မထူပါဘူးဟင်းရှိပိသားသွေးလေးငါလှူတယ်ပဲအောင်းမိလိုက်မယ်ဆိုတတိလေးနဲ့များချိန်လိုက်ရင်အကုသို့ဖြစ်မလားမဖြစ်လားတော်တော်များများဘာဖြစ်သွားလဲနော်ဟုတ်ပါပြီအဲ့ဒါကထားလိုက်ဟုတ်ဒါကထားလိုက်ဟုတ်ဆိုတာကိုယ့်ကိုကိုက်လို့ကိုယ်မကိုက်ဘဲနဲ့ရှင်လေးတွေပြောပြီးတော့သူတို့လည်းနေကြမရှိတော့ကိုယ်သတိကိုမေးမှာကိုကဒီပြီးကြည့်နေဝင်းဝင်းဝင်းဒီဘက်ကလည်းဝင်းဝင်းဒီဘက်သွားလိုက်သွားနေတော့ဩသူတို့လည်းပဲထိုးအိမ်မှာပျော်လို့လာနေတာပဲကဲကဲကဲနေကြမစီတို့နဲ့အတူတူသတိကိုပေါ်မှာထိုင်ဒီပြီးကြည့်ကြလို့ပေးသလားတားရင်ဒီကောင်လေးလာနေပြီနော်ကိုကကလေးကလည်းမပြီးကလားပြန်ဟုတ်ကဲ့မင်းမင်းချတယ်ဖြည်းဖြည်းချုံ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 လို့ချတယ်နော်ကဲပိဿာအမေနဲ့သားနဲ့ပေါင်းလိုက်တာကုသိုလ်ဖြစ်သွားလားအကုသိုလ်ဖြစ်သွားလားဒီလိုမလုပ်ဘူးမို့လားဘာပြောပြတာဘာမလုပ်တော့ပါဘူးဟုတ်လားပြောတာကအနုပ္ပန္နနာပပကနာအနုပ္ပါဒာယဝါယမောကုသဏံမှာမဖြစ်သေးတဲ့အကုသိုလ်ငါမဖြစ်အောင်ထိမ့်မယ်ဆိုပြီးတော့စောင့်ရှောက်နိုင်ရင်လေအဲ့ဒါဘုရားကပြောလိုက်တယ်တမ္မပဒံလုံးလဝရိယတဲ့ဘာဝရိယလဲဟောရီတဏ္ဍာမှာကိမ့်နေတဲ့လောဘတရားဟောရီတဏ္ဍာမှာကိမ့်နေတဲ့ဒေါသတရားဆိုတဲ့ကိလေသာကိုအဲ့ဒီအချိန်မှာအဲ့ဒီဝရိယတရားကတားနိုင်ခဲ့ပြီမတားနိုင်ဘူးလားအဲ့ဒါဆိုရင်ဒီလောက်ဆိုသဘောပေါက်ပြီနံပါတ်၁ကိုယ်တဏ္ဍာမှာမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ထိန်းနိုင်တာဒီတစ်ချက်နံပါတ်၁ကဩပန္နနာပပကနာအနုပါဒာယဝါယမောဟောမြန်မာလိုပြောမယ်ကိုယ်တဏ္ဍမှာအကုသိုလ်တွေဖြစ်ပြီးသွားပြီအရိဒတ်ရေဘာဖြစ်သွားလဲဖြစ်ပြီးရဲ့အကုသိုလ်တွေရောမရှိဘူးလားဖြစ်ပြီးသွားပြီပရိဒတ်ရေအကုသိုလ်အပြစ်ကလွန်ကျူးသွားပြီပြီးသွားပြီအေးလွန်ကျူးသွားပြီးသွားပြီဆိုမလို့လေတခါတခါကျရင်တချို့ကမထူးပါဘူးကွာဆိုမိုက်တတ်တာရှိတယ်မရှိလားရှိလားဥမာပေါ့ဗျာမြ мян ဥပမာနားလည်အောင်ပြရရင်မော်တော်ပီကင်နဲ့စပယာလိုပဲဟုတ်လားစပယာလည်းဟာဟူးနဲ့မောင်းတဲ့မော်တော်ကြီးကဒါမှမမောင်းတော့ပဲမော်တော်ပီကတီးစုံမဟုတ်ကဲလားမင်းတို့ကောင်လေးလမ်းကြည့်ကြပေါ့ဗျာခြံပြီးရော့တန်ရိုက်လိုက်ပြီတန်ရိုက်လိုက်ပြီဆိုစပယာဘာပြောလဲဟာတို့တော့တန်ရိုက်ပြီနောက်ထပ်တော့မဖြစ်အောင်သတိထားမှာပေါ့မဟုတ်ကဲဆရာကြီးခြိုက်တယ်လို့သာမောင်းတော့ဒီနေ့တော့ခြံရပြီကဲအဲ့ဒါမျိုးမကြောက်ဘူးလားကြောက်ဘူးတယ်ဘုန်းကြီးတို့ကိုယ်တိုင်ကြောက်ဘူးလားဩဒီလိုနဲ့ဖြစ်ပြီးသားအကုသိုလ်ကိုနောက်ထပ်တော့ဒီလိုမဖြစ်အောင်မောင်းမယ်မဟုတ်ဘူးကြိုက်တယ်လို့လားလုံးတော့ဆရာကြီးတဲ့ဒီနေ့တော့ကတော့ခြံလန်ရသွားပြီဆိုဘာပဲလာလာ तू ကခြံလန်ပြတော့မှာဟုတ်အေးလောကမှာလည်းပြိတိုင်းအကုသိုလ်အမှုတွေလွန်ကျူးပြီးတော့ဩငါတော့အကုသိုလ်ဖြစ်သွားပြီဒီတစ်ကြိမ်ဖြစ်သွားတာထားလိုက်တော့နောက်ထပ်မဖြစ်အောင်ငါထိမ့်သိမ့်မယ်ဆိုတော့စိတ်ရှိတဲ့ပုဂ္ဂိုလ်ကြီးရှိကြသလိုအာမထူပါဘူးကွာတို့ဒါကြီးလုံးမတော့မထူပါဘူးထက်တာချပါတော့ကွာဆိုတာရောမရှိဘူးလားအဲ့ဒါပဲမိမိကိုယ်တိုင်အကုသိုလ်တရားတွေလွန်ကျူးပြီးတဲ့အချိန်အင်းငါသည်ပုထုဇွန်ရဲ့စိတ်တဲ့အတဘောတရားတိုင်းတတိလွတ်ကင်းလို့တော်လာကောင်းဒေါသမထိန်နိုင်၍တော်လာကောင်းအကုသိုလ်တော့လွန်ကျူးမိခဲ့ပြီဘာနောက်ထပ်မဖြစ်အောင်ထိမ့်မပဲဆိုနောက်ထပ်အကုသိုလ်တွေတိုးမလာအောင်ထိန်းနိုင်တယ်ဆိုရင်လည်းပြိဿယ်အဲ့ဒါသမ္မပဒံလုံးလာဝရိယတဲ့ကဲဒီနှစ်ခုလေးပဲစဉ်းစားကြည့်ကိုအမြဲတမ်းကျင့်သုံးနိုင်သလားကျင့်သုံးနိုင်သလားမဟုတ်ဘူးကျင့်သုံးနေသလားမေးတာမဖြစ်သေးတဲ့အကုသိုလ်တွေကိုယ်တဏ္ဍာမှာမဖြစ်အောင်တားနိုင်တဲ့ဝရိယစိတ်တက်ကိုရှိပြီလားဟာရှိပါလေဒီဘက်ကဟိုဘက်ကမပြောဘူးတယ်လေးတွေကြည်ကြည်ပြောနော်အချင်းချင်းနေဟုတ်လားအဖြစ်ပြီးသားအကုသိုလ်တွေကိုနောက်ထပ်မဖြစ်အောင်တားမယ်ဆိုတော့စိတ်ထက်ရောမွေးပြီးပြီလားအေးအဲ့ဒါပရိသတ်ကြီးအခုလုံးရမှလားနောက်မှလုံးရမှလားအစ်သေးဝယနေ့ပဲဒီနေ့ပဲနော်ဒီနေ့ထဲမှာတော့မှဒီအချိန်နဲ့နောက်ထပ်ကုသိုလ်အပိုင်းပရိသတ်ကြီးအနုပါဏနာကုသလနာဥပါဒါယဝါယမောမဖြစ်သေးတဲ့ကုသိုလ်တွေကိုယ်တဏ္ဍာမှာဖြစ်အောင်နဲ့အရေးကြီးတဲ့အပိုင်းရောက်လာပြီမဖြစ်သေးတဲ့ဒါနကုသိုလ်တွေကိုယ်တဏ္ဍာမှာဖြစ်အောင်မဖြစ်သေးတဲ့သီလကုသိုလ်တွေကိုယ်တဏ္ဍာမှာရှိအောင်မရှိသေးတဲ့ဘာဝနာကုသိုလ်တွေကိုယ်တဏ္ဍာမှာရအောင်နဲ့
จุสาผู้เลยเวหลุเรเด้เอ้อล่ะเลยเวตัมมะปะทันลงละวริยะเด้ทีนี้โตธีจรโตธีจรตาดิพาหลุลุดาเด้กระเทนหลุผิดปีดากุโตละบ่ผิดดีเด้กุโตละขอรีเทมากระเทนเข็นมูเด้ปกโกเรเลปาเลยเมกระเทนบ่เข็นมูดีเด้ปกโกเรเลปาเลยเมปริไต ဖြစ်ဖို့မဖြစ်ဖို့တေးကြတာတစ်ခုကတော့ဒီကနေ့မိမိတို့ဒီသာသနာမှာတခင်မြက်တဲ့အလူတွေထဲမှာပါတဲ့ကထင်းအလူတော့ရမသွားဘူးလားဆွာအလူလူမဲတင်ငန်းကြောင်းစီလူမှုကြလိမ့်မယ်သို့တော့မြတ်စွာဘုရားမိန့်တဲ့ဇာတ်ထဲမှာဖယားမှာသိန်းကြောင်းမှာသိန်းတင်ငန်းမှာကထင်းနဲ့ကဲရခဲ့တဲ့ကထင်းတင်ငန်းအလူလေဒီကနေ့လူလို့ရမသွားဘူးလား လူပြီးပြီလားတကယ်လူပြီးပြီလားကဲဈေးရော်ကြီးစုပေါင်းပြီးလုပ်တယ်ဆိုတော့ကြောက်ကလေတကယ်တကယ်ပြိတ္တကြီးကဲဒီပွဲမျိုးတော့ငါပြန်ပြီးတော့ဂျီစုတုံ့ပြန်မယ်ဒါပထမဆုံးလင်းစီးပြီးတော့တောကြည့်မယ်ဆိုထွက်လာတာဝမ်းသာလွန်းလို့ဩသူဈေးရော်သူဈေးရော်သားတွေကများတော့အပြင်သူ့ယုံလေးနဲ့သူစွဲပြီးတော့သူ့ယုံလေးနဲ့သူတွဲပြီးတော့ထွက်သွားကြတာလို့ဒုငငယ်တော်တော့ ဈေးကြွားကထိန်တော်တော်များများမန္တလေးမြို့မှာတိတ်ပြီးမဲပြန်မပေါ့ဘူးလို့ကျွတ်တော်ငငယ်ကပြောတာပါအခုတော့ကျွတ်တော်မန္တလေးမြို့မှာမဲတော်တော်ပေါက်နေတယ်ပေါက်လားကျွတ်အဲ့ဒါတွေသိတယ်တို့မန္တလေးရတော့ကထိန်ဖဲ့ရဲ့မဲကြရာဘယ်မြို့ကဘယ်เจ้าပြည်မြို့ကဘယ်เจ้าဟာအဝေးဘဲလို့မင်းမြို့ကဘယ်เจ้าတို့မန္တလေးကเจ้าနေတာ တော်တော်ကံမကောင်းတာပဲလို့မဲကံမကောင်းလိုက်တာလို့တွေးမိတယ်ဟုတ်လားကဲငငယ်လေးတွေကကထိန်မခင်းခဲ့ဘူးလားခင်းခဲ့တယ်အခုရောခင်းတယ်အဲ့ဒီတဲမှာပြိဿရေဒီကနေ့ဘယ်เจ้าမှခင်းပြလဲမသိဘူးအတူမရှိเจ้าလားဈေးကြော်ကြီးတစ်ခုလုံးပေါင်းလိုက်တာလားဟောတခြားဒီယုံတို့ဘာတော့ပဲရောက်သွားတခြားမျိုးတွေမှာသွားခင်းဖို့ရှိသေးလားရှိတယ် ဘာပဲဖြစ်ဖြစ်မန္တလေးကခိုးယူကြပါဘောဟေးတို့ကတို့မျိုးကဘုံကြီးနေမို့တခြားမျိုးလည်းသွားတာပဲကြွားလို့ရတာပေါ့အမှန်တော့တို့ကတို့သွားခြင်းလို့အသာနဲ့သွားအဲ့တော့ပြောလို့တာကပြိဿယ်ဒီကနေ့မဖြစ်သေးတဲ့ကုသိုလ်တွေကိုကထိန်ကုသိုလ်အဖြစ်နဲ့ရလိုက်တဲ့ပုံကိုယ်တွေနဲ့ပါမယ်နံပါတ်၄နေနဲ့ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုလည်းတိုးပွားအောင်အမြဲတမ်းကြိုးစားနိုင်ရင်အဲ့ဒါလည်းသမ္
ဖြစ်နိုင်တာဖြစ်ပြီးသားအကုသိုလ်တွေကိုလုံးဝပြန်ပြီးတော့ပေါ်မလာအောင်ထိနိုင်တာမဖြစ်သေးတဲ့ကုသိုလ်ဒါနသီလဘာဝနာကုသိုလ်တွေဖြစ်အောင်ကြိုးစားတာဖြစ်ပြီးသားဒါနသီလဘာဝနာကုသိုလ်တွေတိုးပွားအောင်ကြိုးစားတာဒီအဲ့ဒါသူတော်ကောင်းတွေကျင့်သုံးနဲ့သမ္မပဒံလုံးလဝရိယတကယ်လို့သိကြသူသိကြသားတွေရသွားပြီလားရသွားပြီသို့တော့ ဟောဒီမှာကထင်းဆိုတာလည်းပြီးခဲ့ပါပြီကထင်းပြီးပြီဆိုတဲ့အခါကျရင်လည်းဟောဒီတန်ဃာတော်အရှင်မြတ်ကြီးကကထင်းသင်္ကန်းလေးတော့ရလိုက်ပါပြီတဲ့သို့တော်ပရိသတ်ရေးဆွမ်းဆိုတာကြံမကြံဆွမ်းမစားလို့ရပါမလားနောက်တဲ့တစ်ခုမှတ်သွားသင်္ကန်းမှာကထင်းပြီးရင်ဆွမ်းမှာပိန်းတဲ့ပိန်းတစ်ပတ်ဆွမ်းလေးကိုလည်းအပတ်စဉ်လေးများလောင်းရင်မကောင်းဘူးလားအဲ့ဒါလေးလည်းဖြစ်အောင်ကြိုးစားပါ ပမင်းလို့လဲဆိုတော့မန္တလေးမြို့တန်ခါဆိုတာဘယ်လောက်ရှားတယ်ဆိုတော့ဘယ်သူမှမေးကြရမလို့ကိုကိုယ်တိုင်ပဲကိုရင်လေးဘဝနဲ့ဒုံပြေးခဲ့ရတာဟုတ်လားဒုံပြေးနဲ့မရတာလည်းရှိတယ်ရက်ခါနီးမှာပလက်လံပြန်တာလည်းရှိတယ်ဘုံလောင်းတို့လို့သပိတ်ခွဲတော့အသေးခံရိုက်ခံတာလည်းဘုံကြီးနဲ့ချိန်မောင်းများစွာဟုတ်လားပြောလို့လာကသင်္ကန်းမှာကတိအမျက်ဆုံးအလူလို့လှူပြီးပြီးတို့တော့ကျင်တတ်ပြီဆိုပြီးတ
တဲ့သီလဘာဝနာကုသိုလ်တွေကိုသောသောပြောတဲ့တမ္မပဒံလုံးလဝရိယတရားမှမရှိရင်တို့တရားနာပရိသတ်တွေလုံးဖြစ်ပါမလားမဖြစ်ဘူးနော်အပတ္တမကြီးရင်ဖြစ်တယ်လို့ထင်တာမဖြစ်ဘူးပရိသတ်ရဲ့လောဘဆိုတဲ့ပိုင်ဆိုင်မှုကိုရှာနေတဲ့ပုဂ္ဂိုလ်တိုင်းအကုန်လုံးကပရိသတ်ရဲ့သူရောကိုယ်ရောရှာမနေဘူးလားပိုင်ဆိုင်လို့ရလာတာငါဥစ္စာဖြစ်ပြီလို့မြတ်သတ်မှတ်ပြီးရင်မစ္စရိယဆိုတဲ့တရားကိုမှရှိနိုင်မရှိလား
ပြီးဖို့လှူဖို့များတခါတခါကြာရင်တိုင်မြင်ရတာမရှိဘူးလားတခါတခါစဉ်းစားရင်လည်းပြတ်သွားတာမရှိဘူးလားငါဟာမဖြစ်သေးခင်ပြိတ္တိအလွန်လွယ်တယ်ပြောရတာငါဟာလို့စိတ်ထဲမြာဆွဲပြီးရင်အဲ့ဒီငါဟာလေးဖြတ်ဖို့ရန်အတွက်မကြိုးစားရဘူးလားကြိုးစားရတယ်ဒါကြောင့်လောဘဒေါသမောဟမာနစတဲ့ကိလေသာမန္တတွေကိလေသာသဘုံတွေ အမြဲတမ်းကိုယ်နှလုံးသားကိုနှောက်ရှက်တိုက်ခိုက်နေတဲ့ဈာတွေကပဲအဲ့ဒီလောဘဒေါသမောဟမာနမစ္စရိယဆိုတဲ့တရားစိုးတွေကိုဖြန်ပြီးတော့ကျွတ်တို့မျိုးတော်တို့မျိုးတော်သားတွေကသိဆိုရင်လည်းလှူလိုက်တာပဲဆွမ်းဆိုရင်လည်းလှူလိုက်တာပဲဟုတ်လားဟာဘာဖြစ်냐ဘေးဆိုရင်လည်းမျိုးတော်သူမျိုးတော်သားတွေလှူကြတာပဲဒါကြောင့်အဲ့ဒီသမ္မပဒံလုံလဝရိယတရားလေးထဲမှာနောက်ဆုံးဖြစ်တဲ့ ဖြစ်ပြီးသားကုသိုလ်လေးကိုလည်းနေတိုင်းနေတိုင်းအချိန်တိုင်းတိုးပွားနေအောင်ကြိုးစားပါတဲ့အဲ့ဒီကုသိုလ်အလုံးရဖို့ဆိုတာအခုလိုအချိန်နေဒီအချိန်နေမှာပဲရပါတယ်ဟုတ်ရဲ့လားဒါဆိုရင်အချိန်ကောင်းဆိုတာဘယ်အချိန်လဲဒီအချိန်ဟာပရိသတ်ရဲ့အသက်ရှင်ခွင့်မရဘူးလားတတိကောင်းကောင်းကျမ်းမာရေးကောင်းကောင်းနဲ့မရှင်ဘူးလား ရှင်နဲ့အခုဇေယုံပေါ်မှာအေးရတဲ့မှာလင်းနေတဲ့လူတွေတရားပွဲလာနိုင်လားကထင်းလူလှူနိုင်လားအဲ့ဒီအချိန်ကြမှာအခုကလုတ်ချင်တဲ့သရာတရားတွေဘယ်လောက်ကောင်းကောင်းပြိတ္တိနောင်တရတတ်တယ်ဘာရတတ်လဲဘုန်းကြီးတို့နောက်တစ်ခေါက်ဆိုတော့ဘုရားကြီးမိန်းနဲ့ဆိုတော့ဘုရားကြီးတပါးမိန်းနဲ့စကားလေးရှိတယ်ပစ္စည်းသဒ္ဓါသာသနာ သုံးဖြာကြုံရဒုံလပါဆိုကြည့်ပစ္စည်းသဒ္ဓါသာသနာသုံးဖြာကြုံရဒုံလပါပရိသတ်ရဲ့နံပါတ်၁ကပစ္စည်းရဲ့ဝိဇိဝတ္ထုကိုမှအပိုင်မရှိဘဲနဲ့အလူတစ်ခုလုံးလို့ရပါမလားအေးသောသောကစကားလိုပဲကိုပိုင်သွားပြီဆိုရင်လည်းအဲ့ဒီပိုင်တာကိုစွန့်ရင်းတဲ့ ရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့သဒ္ဓါတရားမရှိရင်အလူတစ်ခုလုံးလို့ရပါမလားတော်တော်များများကပရိသတ်ပစ္စည်းနဲ့သဒ္ဓါသဒ္ဓါနဲ့ပစ္စည်းညီအောင်မညှိနိုင်လို့အလူမဖြစ်ရတာအများကြီးပဲတချို့ပစ္စည်းဥစ္စာတွေပြည့်စုံတယ်ရဏသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့သဒ္ဓါတရားမရှိတော့ရဏလွဲပဲဒေနီယာမမလူ တချို့သရာတရားကကောင်းလိုက်တာပရိသတ်ပစ္စည်းဥစ္စာမပြည့်စုံတော့သူများလူတို့လိုမလူနိုင်လို့ဝန်နေခဲ့ရတဲ့အခြေအနေမရှိဘူးလားဒါပေမဲ့ပစ္စည်းရှိပေမဲ့သရာတရားရှိအောင်မှသရာတရားရှိပေမဲ့ပစ္စည်းရှိအောင်မှဒီနှစ်ခုတော့ဆုံးပြီတဲ့တို့တရားနာပရိသတ်ကြီးသာသနာများမပွင့်တဲ့ကာလဆိုရင်ဒီအလူမျိုးလူလို့ရပါမလားမရဘူးဟုတ်လား ဒီအလူကအောအောတရားကောင်းအောင်တန်ခါရှိမှလှူလို့ရတဲ့အလူသာသနာစစ်ရှိမှလှူလို့ရတဲ့အလူဟုတ်လားအဲကြောင့်ပစ္စည်းသဒ္ဓါနှစ်ခုတော့စုံနေဟောအဲ့ဒီမှာတို့မြန်မာနိုင်ငံဗုဒ္ဓဘာသာဝင်တွေကံကောင်းလိုက်တာသာသနာမထွန်းကားဘူးလားလှူမဲ့လူပဲဘုန်းကြီးတွေညှော်နေရတာပရိသတ်တွေလှူမဲ့လူမနိုင်လို့မန္တလေးတန်ခါတွေမစင်ဘူးလားစင်ရတယ်ပြီးတော့ သာသနာကလည်းဒီမှာဘေဘက်ထွက်ထွက်ညာဘက်ထွက်ထွက်ရှေ့ထွက်ထွက်နောက်ထွက်ထွက်ဘုန်းကြီးကြောင်းနေမပေါ်ဘူးလားအေးအဲ့ဒါဘုန်းကြီးကြောင်းနေပေါ်နေတော့ဒုပရိသတ်ကမနေသာသနာများပြည့်အောင်ပြင်းနေဘေဘက်ထွက်ထွက်ပြောရင်မရဘူးလားဒီနိုင်ငံမှာလူဖြစ်လို့ကိုအကျိုးပေးလို့ပြန်ကြည့်ဒီနိုင်ငံမှာလူဖြစ်လို့ပရိသတ်ရေအခုညာခင်ဗျားတို့တွေစီးပွားတွေချမ်းချမ်းသာသာပြည့်ပြည့်စုံစုံ ဟာရင်တော့မှဝချင်ရတဲ့သဒ္ဓါတရားလဲအားကောင်းကောင်းသို့တော့ဘဝအခြေအနေရဆော်ဒီအာရေဗျားတို့အီရတ်တို့အီရန်တို့မှာများရောင်းနေအလူလူလို့ရပါမလားသာသနာရှိသလားသာသနာကိုယ်နေဆိုတာတခြားအခြေအနေမဆောင်တဲ့ဒီခေတ်ထဲမှာတော့သာသနာပြောင်းနေတဲ့နိုင်ငံများစွာမရှိဘူးလားကမ္ဘာနိုင်ငံများစွာထဲမှာပရိသတ်ကြီးဗုဒ္ဓသာသနာရောက်တယ်ဆိုတဲ့နိုင်ငံဟာရေးတွက်တော့ရတယ်ဟုတ်လား အဲ့တော့တရားနာပရိသတ်တွေဩသာသနာနဲ့အလွန်လွယ်လွယ်နီးနီးတွေ့နေတော့အမလီနော်လွယ်လွယ်လေးပါပဲကြောင်းသွားလူလူရတာပဲလို့ထင်တာဒီထင်နေထင်လို့ရတယ်ဟုတ်လဲဟုတ်တယ်သို့တော့အဲ့ဒါလေးကကိုယ့်အတွက်အချိန်ကောင်းလေးဆိုတာကိုသတိထားဖို့တော့လိုတယ်ဘုန်းကြီးတို့ပြင်သစ်ရောက်သွားတော့
ထူးထူးဆန်းဆန်းမိသားစုလင်မယားမြောက်တွေ့ခဲ့တယ်အဲ့ဒီမှာထူးထူးဆန်းဆန်းနဲ့ကြောက်တငယ်ချင်းတပါးရောက်နေတယ်တော့ဘုန်းကြီးတို့ကအင်္ဂလန်ကနေပြီးတော့ပြင်သစ်ကိုသွားမယ်ဆိုတော့ဟာတို့ပြင်သစ်မှာဟိုရောက်ရင်ဗေဒင်းမလဲဓမ္မကြီးကအားဆရာတော်ဘုရားတဲ့ခွန်တယ်မှာစီစဉ်ထားတယ်ဘုန်းကြီးတို့ကလည်းအင်္ဂလန်တငယ်ချင်းနဲ့နှစ်ပါးသွားမှာအဲ့တော့စကားတွေဆိုင်နေဟိုဘုန်းဆက်
ဖုန်းကြီးတို့လည်းအိန္ဒိယမှာမာစတာအတူတူတစ်ချိန်နဲ့တက်ခဲ့တာပေါ့လေသူကတော့ကလကနာယူနီဘာစီတီဖုန်းကြီးတို့ကမကနာယူနီဘာစီတီအဲ့တော့တက်ခဲ့တော့ဟာအဲ့ဒီမှာသူရောက်နေတယ်ဆိုအိန္ဒိယသတင်းရရဟာဒါဆိုရင်တော့ဟန်ကြပြီဖုန်းနံပါတ်လေးရတော့ဆက်လိုက်တော့သူနဲ့တည့်တည့်တွေ့တယ်ဟာအရှင်မြတ်အဲ့ဒီရောက်နေတော့ဟာဟုတ်တယ်ကိုလူနာမည်ဆိုသတင်းတွေကိုတော့ကြားတယ်ကိုလည်းဘယ်လို
ဟောတယ်ဆိုတော့ကိုယ်ကမသိတော့ပါလို့ကိုလူနေမှာနေလို့ရရင်ကိုလူစီလာမဟာအေးဆေးပဲလာခဲ့တယ်ကိုယ်တင်တာကိုရောလို့ကိုလူအရင်ကြီးဘူးလို့ကိုရောလာကြွမှာအာနာပါတယ်လို့ကျောင်းနိုင်မှုဆိုတော့တကယ်တည်းလွတ်လိုက်ပါလို့ဟာမဟုတ်တာကိုယ်တိုင်လာကြွမှာဘောတဲ့ဟင်းအဲ့ဒါနေသူငယ်ချင်းတို့အဲ့မှာတန်ခါအချိန်လေးကြောပါအောင်လို့ကိုလူကဘာလုပ်နေတာလဲဟာဒီမှာကိုသာသနာပိုင်ဟာတယ်ကိုတွင်မနောက်
ကိုယ်အိမ်လေးကိုဆွဲဆင်းပြီးတော့တက်သွားရတာဒီတကားတော့ငါတငယ်ချင်းသာသနာပိုင်ရှိတဲ့နိုင်ငံသွားရတာပြောလိုက်တာကြီးစံရတာလေးစီးပြီးသွားဟိုတငယ်ချင်းကသူ့ကိုမသိဘူးခေါ်တော့သာသနာပိုင်ဆိုတော့ဘာပဲပြောပြောတို့ခန်းခန်းနာနာလာကျွေးကျွမ်းမာသင်္ကန်းလေးတော့ရှုံသွားကြရအောင်ယထာသင်္ကန်းဒီသင်္ကန်းလေးကြကြနာနာယုံကြက်တောင်လေးကကိုင်းခြေလေးဒီအိတ်ကလေးကတစ်ဖက်နဲ့ပေါ့ရှိတယ် သင်္ကန်းတော့တဘာမှမတွေ့သေးဘူးဟိလို့ခြေတွေပါလေမတွေ့သေးဘူးကွာကော့မနိုင်ငံကသွားတဲ့ဘုန်းကြီးဓမ္မကတိကကြိုတဲ့အရာသာသိတာတော့ဟိုနိုင်ငံမှာအဲ့လိုထင်းသွားလဲသွားရောကျော်မတွေ့ပါလားမတွေ့လဲလူရိသာတဖြည်းဖြည်းရှင်းသွားတယ်တော်တော်ကြာမှဟိုးနောက်ကနေပြီးတော့တခါတည်းဆိုလက်ပြတယ်ဟာလာပြီလာပြီလာလိုက်တော့ပရိသတ်ရေကိုယ်တိုင်ငယ်ချင်းသာသနာပိုင်လာတာကျွတ်တို့လို့သင်္ကန်းယုံနဲ့မဟုတ်ဘူ
ni bauzan, tiba ini bauzan ni, awak kalau demai ni baca, oh, ngah tengah ni dah dalam benar jauh, oh, tu nengah mulu di luar ni mah, tu dekari balam apa, naun ni madu, belum ni ada lama ni boh, elah ni, kuro, dua design ni lalu, hari, hari pilih pilih ni semua design ni kiri, mau bulu kuro anak lolo, kangen anak laju ni, kuro, ni anak bunyi mana tu, oh, laju mana kuro dua ni tu. Luriya bermalah lo, ini mesuai bahannya, kusuai bahannya. Lada bahannya ni yang agak ramya ada. Oh, si naya yang kabiya dulu nuno, nona yang kabiya dulu nuno. Abi ni ada lah, begini ada guru ada. Mie awak yang tapi yang siapa mana? Kau curi luriya bermalah. Ha, betul sih, mau kula curi ali deh. Oh, oh, dulu lulu lada dengan ini, ini biasa nuno ni mah bodoh. Eri ada berita itu mana, ini biasa mana tuan. Kalau tiada eri cium, bunyi lo jauh deh cium nuan. Ni asal nana itu, ni mian ada, mama orang ni bu. Nampak ni dah, ini macam mana? Ini ni, tengenya doma bawa mi dah. Tadi, oh, kekurangan ini lo nyata dan aile tobi, jauh mana ni pun, gula ini mi dua jazu tu, bawa dia bawa tu jauh mana dah, tengenya ni dah beri dia dah, sah ni mah beri. Tersenyum bi tersenyum orang tua, tadi dulu ni orang tua, lihat dah orang, ha, kau tak pernah kagak tu, ha, tak kalu pun tu mana orang mah, ha, tu jauh, belu jauh ni mesti ubah, dah tua. Tetelah meyau, netelah meyau. Kuro, kini di kolai bah, kuro masuk bahne. Lada mah, ngadu asra, kuri nyarum esin dia. Akani dekani ya, akani pun lebih ya pun. Akani ada berita, akan dulu, akan apa juga. Jadi dia meyau juga ni. Tiba bima dua meter ini dulu. Air kering dulu, ya bina mah kumpul dari sebuah ini dulu. Jodoh nampak jualan mesu, ni jin ya jin wala. Air kering, cint, tapi kuala mah. Tangkarin, nacalin ya. Pila biar di benda ini juga nih biar. Ah, tu akang aku manji nih. Senapi paling laut ciri. Enam nih, oh gua dina, dua nama lulu lala di deh cah biar. Tu jauh dong mama tu ni mebo. Di sini gua leh dua nih. Kek nih, kurwa di mana ya mama lo? Kurwa biar kamera ni baru nih. Ada aku jauh beli nih. Hah? Aja mah.
ကိုရောရဲလို့မနောက်ပါနဲ့ကိုရောဒီမတိုက်ပါဘူးလို့အောင်းမလီမေဇီမရဲ့အိန္ဒိယမှာနေလာခဲ့ပြီအခုဒီမိသွားပြီနားတဲ့ဒါကိုကြောင်းနဲ့အမလီဒါတော့မှဘယ်တော့ပြီးရတယ်မှတ်လေတလားဒါလားဒေါ်လာ400လောက်ကြာတယ်ဟာကောင်ပြီအဲ့ဒါသဘောပေါက်ပြီဩငါတငယ်ချင်းကျောင်းတိုင်ဘုန်းကြီးဆက်နေပြီအခန်းကြီးနဲ့တရင်သုံးဆောင်မူနေတာအဲ့ဒါနဲ့ကိုကမိတယ်ကိုရောရဲတကယ်ကဲကဲစကားပြောတော့ကျောက်ကတိတယ
ကိုယ်တော့ငယ်တယ်ကိုယ်တော့အပေါ်တက်ဟာပြည့်တဲ့အပေါ်မြင်နေကြတယ်ဘာမှမကွာတော့ဘူးကျုပ်ကအဲ့လိုပြောတယ်ကိုတော့ဒီပေါ်တက်တော့ကိုယ်ခေါင်းနဲ့ဘယ်လိုတက်မလဲအားတဲ့အပေါ်နားတော့ရောက်တော့ထိုက်ထိုးတော့ထဲဝင်လိုက်ပါဘာကလေးနှလုံးပေါ်တစ်လုံးပေါ်ပြည့်တဲ့အပေါ်တက်ထက်အောက်တက်ထက်နှစ်ပါးသာအခါတဲ့နှစ်ပါးနဲ့ဝါတော့ဟောက်လိုက်တာအခန်းအချင်းချင်းကျုပ်မလေးညချင်ဒုက္ခ
सोने वाले कचे ने गुरो गुरो दादना भाई सुनो अच्छी नहीं पियो बाहू गुरो को गुरो सो कहीं ढके का माला आ ढके का माँ बोलो होटे माँ का माला अबू गाँव ना बोलो गुरो नहीं अच्छे ने तो कहे दादे ने सीधे भी मैं बेचिंग दो मने हम यहाँ लाई ना लो दादना भाई लो बाहू ना गाबना बालो जी लो ना लो दादना ना लो कूट भाव में जी ना भेद हम यहाँ लो मनाओ ने हो दे यारे धाया कूदा देना भाई यार वो कूदने बाजे भैया मिले लड़ा देना जिंदे दादना भाई जो दंगे जिंद भारे तो कह रहे बड़े दाई आओ कौन है जा जिंदे नहीं गए इतने नहीं गए लोग तू तो भावे सी दे पुनी ऐसा ने ओ तो कह रहे त्याग ने दिया लेतों जा ब्योरो मा जिले यारा कुरो दिनिया मा बदु दाम ले रे कुरो मा इनिया ला रे जिंदे मा या को सोना बिलो जाओ ला रा कोले मा अच्छी नहीं गाँव ना ने नीलाई ना मलवे हो बड़े दाई ऐ नहीं गा मा तंग अन्न बात सो का जेनो जरूर जाओ दे ची सांग मा ऐ रा जरूर जाओ दे जा रहा हूँ नी हमारी या सो का मतलब मु बदुआ पे ने दे पियंते मिदाजु तो अम्याई मते ने लेमियाने उठे यानी महाजी सो अम्याई ये तैयारी हो इन अन्न का ने ना भी रो ने उठे ना भी ने उठे तू हर भोरा बाजार पियने तो बोला बाजा फिर नहीं ना मा अरे कोरो दिंग आने वाले ने बिंदे दे मिलो हाँ ता बोला बाजा पूरी थी मावे तो बियों ये सोई ना मा तूने खेलना भी तो मा आई मा तो आने तो बात याने दिया सुनने जाना हाँ आओ बो कौन है ले चलो जमाने गान दूरी तो रोज जिलों से बो आओ में चलो सोंगा दे बालों ने तो हो चलो सो अगर देखा अगर होती हो पुण्य ले प्योर हाँ कलाज वाले तू डर दलाओ प्योर चलो वाले प्यार प्योर चारों वाले हो पुण्य अति दे तंगे जिया यदि ले मैं ले मैं आऊँ चारों दोस्ती नॉनी तो आज दाली ठान जाने का माँ तू रुक कर नहीं रहा अम्मा ने कर नहीं रहा सगाने में जो सोंगा हिंगोली ला� तूने उबो संधालो बारे और उबो संधावा से तो के साजा बाले कोई भी नहीं हो पर ये चौदो दो माह उच्च जी मी दे रहा है मैं अजीब लग रहा तू रो अम्मा ने सारे तो कौन जी कौन भी तो लोग जी कौन भी ले वाले वहाँ पे भी अम्मा ने कहा महाजी तो बीवी है ना अजय माँ को ले पर ये तू रो यही जगह भी ตุรุอะนี่จุตุราปี้ตัวเลยตุรุไม่ปี้ได้ตุรุอ่ะไม่ปี้ซ้านี่ล่ะเจอล่ะกะตะเกตาธนาตุ่ยได้เฉยมาอลุนุตะพุโหลเลยไอ้นี่နိုင်ငံမှာရောက်နေတဲ့ဗမာတွေဘလောက်ပဲပြိတ္တိသာသနာကိုကြီးညိုကြီးညိုဘလောက်ပဲပစ္စည်းချမ်းသာချမ်းသာဘလောက်သဒ္ဓါတရားကောင်းကောင်းဒီကနေ့လူတွေကထိန်အလူမျိုးလူလို့ရပါမှာဘုရားဘုနောပြိတ္တိကထိန်အလူဒီတန်ခါကိုချမ်းသာစေတဲ့အလူမနည်းရဆရာတော်ဟောတော်ပြီးတော့ကြားတယ် ตัวเจ้าดีดีตะคู่นี้เว้ยไม่เจนเลยกระเทิงဆိုတဲ့စကားတော့ဒီဘုန်းကြီးရှင်းခဲ့လားမရှင်းခဲ့လားကြုံမသိဘူးกระเทิงဟာကျွတ်တော့ဘယ်အချိန်နဲ့အကြဘူးတာလဲကဲกระเทิงဆိုတဲ့အတန်ကိုဘယ်အရွယ်နဲ့အကြဘူးတာလဲငငယ်လေးတွေကသတုတိတာစားတတ်တဲ့အရွယ်နဲ့အကြဘူးတာဟုတ်တယ်မဟုတ်လားကဲกระเทิงกระเทิงเนี่ยပြောနေတယ်ဒီစကားလေးတစ်လုံးတော့ဘုန်းကြီးမေးခြင်းတော့ပါကဲဒီဘက်ချမ်းအစပြောกระเทิงဆိုတာ
minde pye bi di bak ko me me kathin alu so da ba le kathin alu da belo alu le di ni kathin lu bi bi no kathin alu da belo alu le oh thuru a ti de si ya augatha yo a phwe nyan na nge ma thuru ma pyo thuru pyo ba si de ke si ya augatha yo a phwe pyo ba au lu lai bi de kathin alu so da ba le ဩဂရာရရကြောတယ်ဟိုဘုန်းကြီးတို့သူတိသာသူပြောပါစေတို့မပြောမဲနေနိုင်မှာကျောက်အဲ့ဒါစဉ်းစားလာတာဘာလို့စဉ်းစားလာတယ်ဆိုပြီးခဲ့တဲ့အပတ်ကျောက်เจ้าမှာပဲမေးကြည့်တာကျောက်လဲဟောတာရှင်းနေရှင်းနေပြီကဲတို့ဓမ္မဆွေတော်မျိုးတော်တွေကထင်းအလူဟာဘာအလူလဲအမျက်ဆုံးအလူဟာဗျာဟုတ်ပြီဒါဆိုရင်ကထင်းအလူဆိုတာဘယ်လိုအလူလဲလို့ပြီးတဲ့အခါကျကျုံးကြည့်နေတယ် ပြောနေတတိထားတဲ့အကူလဲအကုန်လုံးယုံနေကြပါတယ်မနေ့ကဆရာတော်ဟောမသွားဘူးလားကထင်းကိုရေးကြည့်ခါကြီးရဲ့ဖြာရှင်တို့လုံးကြီးတဲ့ဟောပါနာသက်ကထင်းမြန်မာစကားလားပါဠိစကားလားဟောမြန်မာစကားတဲ့ဟောပါကခဲဒီဘက်ကဘာစကားလဲဘာစကားဟမ် ပါဠိပါဗျာတဲ့ကဲမြန်မာနဲ့ပါဠိကိုဝင်ညင်းရပြီတော့ဟုတ်လားကထိန်ဆိုတာလေးတော့နည်းနည်းရှင်းခဲ့မှာဖြစ်မယ်ဘာဖြစ်လို့လဲဆိုရင်ကထိန်ဆိုတဲ့စကားဒီမြန်မာစကားမဟုတ်ဘူးပါဠိတတ်လို့ခေါ်တယ်ကထိနာဆိုတဲ့ပါဠိကိုပဲကျွတ်တော့မြန်မာလူမျိုးကအပိုပေးတာအစ်ပေးတာဝါသနာပါတော့အပွားအသက်လေးတင်လိုက်တာဒီကျောအစ်ပေးတယ်မို့လားအဲ့တော့ကထိနာဆိုတဲ့ပါဠိစကားလေးက ဟိုးတို့ကဒုံးလီလေးဖြစ်နေတယ်တို့ကအစ်စ်ပေးလိုက်မယ်ကဲထိန်ပြီးရောဟဲ့ကထိန်ဟုတ်လားကထိန်လို့မခေါ်ဘူးလားအဲ့ကထိန်ဆိုတာကထိနာဆိုတဲ့ပါဠိကနေလာတာခင်ဗျားတို့ဝန်သားစီချင်းတို့ဒါလေးပြောတာပါမနေ့ကဆရာတော်မရှင်းခဲ့လဲကျုပ်ပြောတာအဖတ်တင်တာပေါ့ရှင်းရမလားကထိနာဆိုတဲ့ပါဠိရဲ့အဓိပ္ပာယ်ဒီယဉ်မြန်နေခိုင်ခန့်နေတည်တန့်နေဟာလေ ဒါပဲကထိနာဆိုတဲ့ပါဠိကြီးမြဲမြံနေခိုင်ခန့်နေတည်တန့်နေဒါကြောင့်ကထိန်အလူဆိုတာတဲ့မြဲမြံနေအလူခိုင်ခန့်နေအလူတည်တန့်နေအလူဘာလူလဲဘာတွေမြဲပြီဘာတွေခိုင်ပြီဘာတွေတည်တာ အဲ့ဒါမနေ့ကမပေါ်ခဲ့ဘူးလားအရှင်ဘုရားသင်္ကာရသဘောတရားတိုင်းမနေ့ကနာကြားလိုက်တယ်ဒီနေ့ပြောင်းသွားပါပြီဘုရားဟုတ်ယင်းညာနဲ့ခိုင်ခန့်နဲ့တည်တတ်နေဆိုတော့တခြားမဟုတ်ဘူးဒုဒ္ဓမ္မဆွေတော်မျိုးတော်တွေကထိန်သင်္ကန်းလှူရင်တန်ဃာတိကထိန်ခင်းခွင့်ရတယ်အဲ့ဒါခါလီပဲရှင်းမှတော့အများကြီးမရှိဘူးကထိန်ခင်းခွင့်ရတဲ့တန်ဃာတိ ကထိန်အာနိသင်၅ပါးရတယ်ဆိုတာမနေ့ကပြောခဲ့လိမ့်မယ်။အေးအဲ့ဒီကထိန်အာနိသင်၅ပါးကိုဘယ်အာနာရှင်ဘယ်တကူးရှင်ဘယ်လူမင်းနှမင်းမြန်မာမင်းကမှဖြတ်လို့လည်းမရဘူးပယ်လို့လည်းမရဘူးနှုတ်လို့လည်းမရဘူး။ဘောပါပြီလား။အဲကြောင့်တန်ခါရလိုက်တဲ့ကထိန်အကျိုးအာနိသင်၅ပါးကိုဘယ်လူဘယ်နဲ့ဘယ်မြန်မာမှဖြတ်စည်းခွင့်မရဘူးတဲ့။ မြဲတဲ့ခိုင်တဲ့တည်တတ်တဲ့တန်ခါရဲ့ချမ်းသာခွင့်ကိုဖြတ်စည်းလို့မရတဲ့အလူဒါကြောင့်ကထင်းအလူဆိုတာတန်ခါရဲ့ချမ်းသာကိုမြဲတဲ့ခိုင်တဲ့တည်တတ်တဲ့အလူလို့ခေါ်ပါတယ်။ဒါဆိုရင်အများကြီးပြောရင်မမှတ်မိဘူးဒါလို့ဆိုရင်မှတ်မိပြီလား။ဒါကြောင့်မြဲတဲ့ခိုင်တဲ့တည်တတ်တဲ့အလူကိုလှူတဲ့ဒုဒ္ဒကာဓမ္မတွေနဲ့ဘာတွေရမလဲ။မြဲကျင်တာတွေမြဲမယ်ပေါ့ဗျာ။ဘာတွေမြ
ီဒီမြေကြီးနေတယ်မြေကြီးနေကိုဇီဝဥစ္စာတွေဟာတူတက်နေတာတွေအများန်းလိုချင်နေခိုင်ခိုင်ခန့်ခန့်တီတီတက်နေဘဝထဲမှာပိုင်ရင်နေဆိုရင်လေတန်ဃာတွေကိုကထိန်များများလူများများလူရင်များများခိုင်မယ်နည်းနည်းလူရင်ဘယ်လိုပဲလူလူခိုင်ပါတယ်ဟုတ်လားပြောရတာကမိမိရဲ့ဘဝချမ်းသာများမြဲခြင်းနဲ့ခိုင်ခြင်းနဲ့တည်တတ်ခြင်းနဲ့ဆိုရင်သ
ตังกาฉันตาสิเดเยเดไข่เนติตะเนกระทิงอลูโกหลุบาเดถ้าอย่างกระทิงเตียဖြစ်တဲ့အတွက်ဒီနောက်ပဲဘုန်းကြီးတို့ပြောပါမယ်မနေ့ကဟောသားပြီးတော့သိပါတယ်ဟုတ်လားဒါတော့မှပြောတာများသွားပြီလားမသိဘူးဒီတော့အလုံးတို့ဓမ္မဆွေတော်မျိုးတော်တွေဒီကနေ့မရသေးတဲ့မရဘူးသေးတဲ့အလူထဲမှာဒါနာကောင်းမှုထဲမှာအမြတ်ဆုံးဖြစ်တဲ့ တန်ခါရဲ့ချမ်းသာကိုမြဲစီခိုင်စီတိတ္တစီတဲ့ကထိန်အလူကြီးကိုလှူလိုက်ပြီးကထိန်အောင်ပွဲအဖြစ်ဒီနေ့ဓမ္မသဘင်ကြီးကျင်းပနေကြပြီဒါကြောင့်အစ္စေဝကိစ္စအာတ္တပံနဲ့ဒီနေ့ပဲဒီအချိန်လေးပဲမိမိတို့ရဲ့ကုသိုလ်ကောင်းမှုကိုရအောင်ပြုပါဘာကြောင့်လဲပစ္စည်းနဲ့အထိုင်လျောက်ပြည့်စုံကြတယ်သရတရားလေးနဲ့ထက်သန်လို့နေမျိုးစုံအထိလှူကြတယ် သာသနာတော်မြတ်ကြီးကလည်းအစဉ်အသင့်လူရန်တန်းရန်ရှိနေတဲ့အတွက်လွယ်လိုက်တာလို့မအောင်မိပါနဲ့ရခဲ့တဲ့ဒုံလဘတရား၃မျိုးကိုတပြိုင်တည်းရလို့ဒုဓမ္မဆွေတော်မျိုးတော်တွေဒီကနေ့ဒီအလူကြီးကိုရခွင့်ရှိတာပါအလွန်တိုးတက်တဲ့နိုင်ငံကြီးတွေကပြင်သစ်လို့နိုင်ငံဒါဘုန်းကြီးတို့ပြင်သစ်ရောက်ခဲလို့အီတလီရောက်ရင်လည်းဒီတိုင်းပဲနေမှာပဲဟုတ်လား အဲ့တော့တိုးတက်တဲ့နိုင်ငံကြီးမှာတော့ဘုန်းကြီးတို့တကယ်ချင်းတပါးပဲသာသနာပိုင်အဖြစ်နဲ့ရောက်နေတဲ့အတွက်အဲ့ဒီမှာကထိန်လူရင်တော်ပြိဿရင်တိမ်မရှိလို့ကထိန်ခင်းလို့မရဘူးတွေ့ပါမလားဒါကြောင့်ငါတို့ဒီအချိန်လေးကောင်းတဲ့အလူကောင်းကိုဒီကနေ့ရလိုက်တယ်လို့စိတ်ထဲမှာဝမ်းမြောက်ပါနောက်တဲ့ရည်တရားလေးတစ်ခုပြောချင်တာရှိသေးတယ်အဲ့တော့ကျုပ်ကလည်းဟောချင်တဲ့ဘုန်းကြီးကိုဟောချင်တ
को ने ने रो तू लन ने भी को सी सी मी दावा सो तंगे जे भा सी जें था रा ले हो भू रे ये ने को रो ले भी सो सो ब्यान में रे 6 नाई ब्यान में तो तिया वो सी ने चिन्या था भी हो को ले छिन ना बो अमेरिका रो बा सो ये सैन फ्रांसिस्को रो बा रो सो ये दा तिया ना ब्रिटिश का 300 सी रो चाउ ले दे ने म सान मु खमा ई मा गा या रा को ले थेन ना ပြင်း ਲੈ မှာရောက်နေတာအများကြီးဒါဆိုရင်ခမ်းမမှာငှားပြီးတော့သူကျင်းပမယ်ထင်တယ်ပေါ့ဒီနေရာကတော့တရားပွဲဘယ်လို့မှမဖြစ်နိုင်ဘူးကိုယ်လည်းသိသွားပြီဒါဆိုရင်တော့ခေကိုယ်ရင်းညနေစောစောပြန်တာပေါ့အဟုတ်ပရိသတ်ကြီးဓမ္မဂရိကများအာအောင်ဖို့ကောင်းတယ်မိုက်ခင်းဆိုတာဓမ္မဂရိကအစ်စ်ပဲမိုက်လေးများကရင်ဟောကိုဟောလဲရမှာအဲ့တော့ညနေတရားပွဲကိုတခါတည်းဟောရတော့မယ်ဆိုတော့လေသာလေနေရတယ်မပြောတော့ဘူးဟာနိုင်
ကျောင်းလည်းပြန်ရအောင်ကိုကတော့ကိုကကိုပြိတ္တိထုံးတယ်လည်းမို့တရားဝဲမသွားငယ်ရေမိုးချိုးသင်္ကန်းတွေပါလေအတိတ်ဒီပိုင်းထုတ်ဝဲဟုတ်တော့တရားဝဲကဘယ်နှမှာလဲမလေးကိုတရားကိုအာရုံပြုထားသမှာကိုတော့နည်းနည်းတော့ကြောက်နာပြီအဲ့ဒါနဲ့တော်တော်လေးကြောက်ပြိတ္တိတကမာကြီးတရားရောက်နာရှစ်ဆက်သုံးနှစ်လာမသိဘူးသူဟဲ့အရှင်ဘုရားအရှင်ဘုရားဆိုဟာဗမာလူတန်တော့ကြားပြီလို့အစားတို့တငယ်ချင်းသုံးပါးနဲ့ပြောနေအဲ့တော့ခုတော့အောက်ကဓကမကြီးတယောက်ခေါ်နေကြတယ်လာလာဓကမကြီးလာတယ်ကျတို့ဒီမှာရှိတယ်ဆိုမင်းတက်ချလာတယ်တုံချီတုံချီနဲ့တက်လာပြီးောအဲဥရိပါကျဝမ်းဒီပါအော်ကိုကတွေးတာဟောလို့တို့သုံးပါးသွားမဲ့ကားနဲ့တရားဟောမဲ့နေအောင်ဒီဓကမကြီးကလိုက်မဲ့ထင်တယ်လို့ကိုကအားတော်ရှိလိုက်သေးတယ်အော်ဘွားလာဘွားလာထိုင်တိုင်းဩတဲ့အမလီကိုတော့တဲ့ကိုတော့တရားခွေရနာနေရတာအင်တာနက်ကနေအခုတော့ဖုန်းကြီးလေးကိုယ်တိုင်မြင်လို့ဝမ်းသာလိုက်တာဟုတ်ပြီဟုတ်ပြီအဖွားဒီနေ့လည်းဟုံးပါလို့ဟောဟောတဲ့ကနေသဘောရကြတရားနာပရိသတ်တရားတို့စမြင်ပြီခမ်းမရောက်ရင်ဘယ်လောက်များများမလဲပေါ့တော်တော်ကြာတော့တခါနောက်တယောက်တက်လာတယ်သူကတော့အတန်မပြည့်တက်လာတယ်63နှစ်လောက်ရှိပြီအဲ့တော့ဩအမေကြီးတော်ရောက်နေအောင်အေးသမီးလာလာလာတဲ့အဆိုင်ကဆိုသူတို့နှစ်ယောက်ကပရိသတ်ရေခရင်ဟိုမှာပြေးထိုင်နေတယ်ကျွတ်တော့ခရင်မော်အော်တိုမက်တစ်နဲ့ရောက်သွားတာပေါ့လူကအကုန်လုံးမှတမိန်တဝိုင်းတော့မှကြည်ကြင်မရပဲဟုတ်အဲ့ကျတော့နမကရင်ဘွားနဲ့သူကနာကြီးနဲ့ကိုတော့6နိုင်ထိုးတော့မယ်ကိုတော့ဟာကိုတရားကိုအာယုထာသမားနေနေမှာကိုတော့ဒီတကမာကြီးကထိုးနဲ့ကားနဲ့လိုက်မှလားဟာကိုတရားကိုအာယုထာသမားသမားရောသူကတော့လှုပ်နေတာပဲဟိုတောက်တောက်တောက်ဟိုကလှုပ်လိုက်ဒီကလှုပ်လိုက်အဲ့နဲ့ကဲတကမာကြီးကမင်းကြီးကြီးကလေးမင်းနေတဲ့အခုလိုလှုပ်လှုပ်လှက်လေးကြတော့မင်းကြီးကမင်းလို့ရတာပေါ့တော့ဟာမင်းရမှာတဲ့ဒီတော့ကျော်ကိုတော့6နိုင်လဲပြောလာကိုတော့6နိုင်55မိနစ်ရှိပြီလို့လေလုံးအောင်နေလို့တရားပွဲအစီအစဉ်ဘယ်လိုတော့ပြောအောင်လဲ6နိုင်စကားမျိုးဆိုဓမ္မကြီးဘယ်သူတွေလာအောင်မလဲဘာလို့ရှောက်မင်းနဲ့ခဲ့ကိုတော်ကြီးနဲ့ဒီတိုင်းဆိုရင်တော့ဒါဒီနှစ်ယောက်ပဲဖြစ်မယ်တင်နေတယ်ဟမ်နော်ဘာဒီနှစ်ယောက်ကဒုနဲ့အတူတိုင်းမှာလား
มะพูนี่กูรอถ้าอะห้อนี่แหละเอาเมเรกูรอมาเนี่ยวดาเนี่ยยินดีกันเนาะพ้อยเดียวเลยเป็นหน้าอะไรเฮาอย่าปริดาเนี่ยหน้าปริดาจุมาเนี่ยวอ๋อเนี่ยวตัวนี่กูอภาเลยพี่รอหน้าลีเลยหน้าลีรอลีอศีพะยาอศีตัวเตียรี่รอหมายน่ะดาโหเตียเรมาเลยไอ้อาจารย์นี่เบี้ยเนี่ยเปียวเออเปียวไล่เนาะปริดาอยู่ตัวโหหลุนน้ํามากูก็กระเหมมาซอกูก็ค้าตูหน้าตัวรอย่องนี่ โยมๆเนี่ยตัวทุกข์เว้ยเลือดดอมอนี่พี่เนี่ยเอาเนี่ยตะบ้าเนี่ยพ้อเนี่ยเตียมวยอ่ะเออเนี่ยพ่อจ้าล่ะตัวตัวเนี่ยเปล่าได้คําเนี่ยเอ้ยจ้าเลยเอ้ยเปียวๆบ่าวเอาทุกข์เว้ยเนาะมาတော့มาเลยบะมาอยู่มาตัวสิบโบมู้อธิตาวนทั้งตัวอ่ะอยู่ตะมีโบมู้นี่แหละเออมาတော့มาเลยเนาะอนาลีดาขัดเลยเนาะเนาะจ้ะတော့ปริไตไม่ตัดไหนเนาะตัวมีโกเนี่ยอายไม่น่ะ นาတော့เลยปริไตดีโลจ้องๆไถ่ไหนน่ะบ่เลยตัวนายันนี่มีบีจรุบะฉิเอาเลยเส้นน่ะเออโหตะกะมาก็คุยๆนี่บ่ตัวบ่รู้มันไม่ได้เนี่ยละเลียเท่านายันนี่มีฉิเอาเลยเส้นนี่ก็แกมันได้ไหนเนาะอูไอ้แต่ขาวนี่ออกชะตูเนี่ยโกเนี่ยจาเนี่ยมานายันนี่เนเนจังเนี่ยบ่ว่าหูบะเนเนโตลูกอเลียขาวชะแกอภัยเมียจินอ่ะดาเมียไปแล้วโกเนี่ยนายันมีไปหรอเออปริไตบาแล้วโต ตัวมีเด้มีพี่โลจริงกัวนี่ทีมานี่มาบ่ลุ้นชะไล่อ๋อนี่มาตัวนี่ปาลีญาณนี่บ่เปล่าไหนเนาะตูนานะก็พี่อภัวจ้าพี่ล่ะไอ้ดานันตกะตะโตปานันโตนานะก็ขอไล่ดาไปนะไอ้จะมาตัวนี้อ้าจ้าพี่จ้าพี่ปริไตอ้าอ้อเสียกาวน่ะเมสิมาก็ยิ่งช่อมาโดนเนี่ยอินันนี่จริงเนี่ยเปลี่ยนได้ไหนก็มาปริไตเนี่ยหยอกมาล่ะเตียฮ้องแกอ่ะดาตะเคปริไตไอ้เนี่ยหยอกได้สมัยหลูลีตูรู้ดิติเจนน่ะ เนี่ยเอาลงอ่ะอ๋อวันตาอายะเนี่ยกูเลยไปหอยยืนเปียวเนี่ยปริไตนายีเลยไม่จีนะเนาะปีเลยพี่ยอตูเอเปียนอกจานี่เนาะจรุตรงมาเปลี่ยนปั๊วซอดะไม่ซูปริไตช่อมาด้วยเนี่ยเตียไว้เลยพี่ยอยูโรลีนี่ถုတ်ละดิกูรอเด้กูรอเนี่ยตะบี้ยอเนี่ยเลยเบี้ยจีนเปลี่ยนตุ๊ยมาไม่ดียอเด้กูรออดว่า 要是那个，起码在我那里啊嘞，好的朋友呢，俺们有种叫那嘞，都别的，俺们那边的，朋友呢，我拉那的啦，朋友呢，拉那的啦，对吧？办不了几，哎，你朋友，把酒，哎，没收着表嘞，我今天朋友也欧你，哎，咱们要办的嘞，哈啦，哎，五十个，都聊的嘞，看到我看到那里啊，那那伢嘞，是的嘞。 ทูเอาเหรอหน้าบ้าเปล่าตัวนี้ไม่ใช่มากูอืมตัวนี้หนีมากองอยู่เลยตัวบ้าช่วยนี่ล่ะเตะนี่ล่ะตัวท้อจีอ่ะฮะพ่อนี่เรามานาจินโนโหจิมามาบาลีเตะล่ะช่วยล่ะจีจินโนบ่าวมาฮะแล้วเปล่าเลยนะครับพี่ได้โกไหนกันมาตาธนาท้องกานี่တော့ခင်ဗျားတို့อ่ะမယွေးဘူးล่ะช่วยတယ်သူများနိုင်ငံရောက်มาတန်ဖို့တည်တာအနည်းချုပ်ပြောရင်ကျိုးလဲခင်ဗျားတို့မျိုးနေတာကြုတ်တင်냐 တရားတော့တော့မကြသေးဘူး။အဲ့တော့ပြောလို့ရတာကအနစ်ချုပ်ရင်သာသနာကြီးနဲ့တွေ့တဲ့လွယ်တဲ့နေရာရောက်နေတဲ့အတွက်ကြောင့်ဒုပရိသတ်ကသောသောကြောတဲ့ဒါနသီလဘာဝနာကုသိုလ်တွေပြုတဲ့အခါမှာလုံးလဝရိယတွေရော့နေတတ်တယ်။မရော့ပါနဲ့။အရေးအကြီးဆုံးသည်ဘယ်အချင်းဘယ်သူသင်မယ်ဆိုတာဘယ်သူမှမသိနိုင်တဲ့အတွက်ကျမ်းမာရေးကောင်းကောင်းတတိကောင်းကောင်းနဲ့အသက်ရှင်ခွင့်ရတဲ့ เชิงกองที่เชิงนี้ก็ตันโพษิเอาตรงมาฮล่ะแล้วดีสถานนี้ก็ปริตัยดีสัตว์ดอกก็ลาดาหมดอุปริปันนาตะปาลีดอกบัตติกรัตตะตุกก็ลาดาพระองค์เนี่ยก็เปียดีตุฏฐันมาเลยฮ้อทาเลยแล้วเจ้าพ่อนี่ด่านี้เนี่ยซ่าล่ะเปียจะเจ้าก็ปริตัยมหาธนวานิสะกุณเณตูเนี่ยปะตัดน่ะมหาธนวานิสะกุณเณสรว่าปริตัยนี่ ဘုရားရှင်တော်မြတ်လက်ထက်တောတိမြို့သားအဲဗရဏတိမြို့သားဗရဏတိမြို့ကနေပြိတ္တာကြီးတောတိမှာကျင်းပါမယ်နက္ခတ်ပွဲသဘင်နဲ့ဘယ်နေ့ကျင်းပါမလဲဆိုရင်ခொနည်းရဲ့ကျင်းပါမှာဘယ်နေ့ကျင်းပါမလဲခொနည်းရဲ့ကျင်းပါမှာဒီတော့မြန်မာနိုင်ငံလိုပြောရင်တော့ဗျာတောင်ပြုံးပေါ့တောင်ပြုံးကဘယ်နှလားကျင်းပါလဲခொနည်းရဲ့ပင်ပေါ့လား ခொနည်းကျင်းပါတဲ့နက္ခတ်ပွဲမှာသာဝတိမှာကျင်းပါမယ်ပွဲကိုဗာရဏသီကတထေးသတိရတယ်။အော်သာဝတိမှာတော့နက္ခတ်ပွဲကြီးကျင်းပါတော့မယ်။
ငါတို့စီကထွက်တဲ့ဒီအခြေအနေတွေကိုလှင်ငါရအပြစ်တင်အဲ့ဒီနက္ခဘွယ်မှာခொနည်းရဇေယောင်းရင်တော့ငါအမျက်ကောင်းကောင်းရလိမ့်မယ်ဆိုပြီးတော့တပည့်လေးသားငါရနဲ့တိုင်မယ်လဲပေါ်မှာပိတ်လိုက်ဒီအပြစ်တင်ပြီးတော့အခြေအနေမျိုးစုံရောင်းဖို့ဟာရဏတိကလည်းနေပြီးတော့တခါလေလေသားငါရနဲ့မောင်းသွားလိုက်တာပြိတ္တရေတပြေးတပြေးနဲ့တောင်းထီမြို့နာရောက် နကမွေကျင်းပါမယ်မြန်နေလေအလွန်နီးတဲ့နေရာရောက်နေပြီရောက်နေတဲ့အချိန်လေးရောက်ရောနေအောင်လေးကနည်းနည်းပျောက်လာတဲ့အခါဟေ့တို့ကဟိုမှာမြင်းနေရပြီမနက်ခင်းညနေလေးတစ်ချက်ကူးပြီးလိုက်တာနဲ့ရပြီအခုဒီမှာသဲချောင်းလေးရှိနေတယ်ဒီသဲချောင်းလေးဒီဘက်မှာပဲတို့ရင်ချက်ပြုတ်ပြီးလှဲစခန်းလေးချရတာဘောနဲ့ပြိတ္တရေဈာထဲမှာဗာလေးခံနေတယ်သဲချောင်းလေးရေမရှိဘူးပြိတ္တရေ ကျတော့အညာချောင်းလေးအချိန်တိုင်းရေရှိသလားမရှိဘူးရေတက်တော့ဘသူအရင်ဆုံးခံရတယ်အရင်မရတဲ့နေရာလေးအရင်ဆုံးခံရတာအဲ့လိုပဲပြိတ္တရေကျတော့ရွာသားမှာလဲချောင်းရှိတယ်ဆယ်တွေလဲရှိတယ်ဆယ်ရေတော့ကျတော့ရွာတွေတခါမှမရဘူးဝမ်းမျိုးမျိုးနေတယ်မှာအခုပြိတ္တရေဆယ်လဲကျိုးရောကျတော့ရွာတွေအရင်ဆုံးပြတ်တာကျတော့မသိဘူးမန္တလေးမှာရေတက်တယ်ဆိုဟာမန္တလေးကတပည့်တွေသွားလှူကြပါကွာလို့ငါဒီကနေ့ရှင်
ဖုန်းနေတကောင်မှာဆက်ပြီးတော့လူနေတော့အောက်ကအမေကအပေါ်တက်လာတယ်ကိုတော့တဲ့မန္တလေးကြီးပဲသတိရမနေနဲ့ဥရွာအကြောင်းနဲ့မေးအောင်နဲ့မေးဘာကိစ္စမေးရမှာတော့မေးလို့ရွာဘာကံရှိလို့ဘာဆယ်ရှိလို့ဘာချောင်းရှိလို့ရေးကြမှာမလေးကတော့ဘယ်ရဆယ်ဘယ်ရချောင်းပေါက်လဲမသိဘူးရွာလဲမှာရိုးဖြစ်သွားပြီတဲ့ရွာလဲလူပါဟုတ်အဲ့ကြမှာရွာဘက်ပြန်ပို့လာတာအဲ့အဲ့ဒီလိုချောင်းလေးပေါ့ရေမရှိတဲ
पेपर गाने नखा गोएगा तो पेपर गा जला दीवागा छप्यो बीर सा ना भी मोले ना देखा होगा कुमे सीजा याओ में दो सिकू ये मी ऐ तखा रखा मठे मदे अयारिया दबावा बीरो एरी मावे बड़ी दाई मोजी जो बीरो दौजा ये सी लाइदा सोजोगा दे दिए छाऊंगा बड़ी दाई ये रे डलहो सी रे छाउ से द्वारे मैंने कहीं मोले नो दे जाऊं भाषी मारे ये सी रामा ये दीता लो फेनो मा ले माउनो मया रे अखा ले रंग आया गाँव गाँव नी जी भी है यानी ये जाए जा मागवा ले रे सिने लो धा हा यानी ये बो दो लाभ्या हा नौ दी जाए जा बाबा हा सौम्या दो लाभ्या नख गोएगा बदमा निगा सी जेम बाईदा बड़े दाई खोन ये दा पी द्वारे एरी छाउ ये मजा लो रे कौ अभी लेगा ले दांगा धीरा गा मा लो दो मी द्वारे ते बड़े दाई नारा गा बाला लो दा सी आउना भा बोले नख बोने अनी दौ नियामा यौना मै यौना याव दे अच्छे ना देखा रे माउंड आये हो बगान याव मा इडी इडी ले ले चो छः सा ए मेरा बुला तो दोबारी दाई लोगा रे माले वरिया दिया बलाउ टाम बहुत सी रे तो दिनिया मा शालो मेरा बुला चलो जी दे मटा हाला मना फामा याव में गुआ इडी इडी बो मसिंदा ने मना फामा भी मैं बदू मा मदीयू दी दला आप เออไปได้ย้อนขึ้นน่ะวริยะนี่ตะเฉ่ช่อไล่ตาเนี่ยมิมิเนี่ยยีเวเจ็ดอจีสาอีตะคูลงเป็ดมาตัวอูล่ะโหมานักกะเวะตะคาเนี่ยกะคงยูตูคนเนี่ยปี้โดอกုံลงเปลี่ยนตัวไปนักกะเวะปี้มาเวยีก็จะตัวรอข้องส่งนี้ตะเทยีมาตนะกုံเนี่ยนี่สิ้นซาเลยอ๋องาเย็นน่ะยะดากะเนี่ยเหล่วงงาหยาเสยตะกะเนี่ยเหมี่ยวๆซัวกုံเก้ปี้ ทีนี้อ่ะยอมมาหนอกจ้องเปลี่ยนตัวเองสยิดดิเวกูนาผัดเต็มเลยไม่รู้หรอกว่าดีเนี่ยยอมมาหนอกงาลาจินเนี่ยหลูลาทีเล้ดิดิเวกกั้นป่วยเกินเนี่ยมาเวชั่วพี่တော့งายาตะหลอกนี่ยောင်းတော့มั้ยสู้หนอกจ้องเนี่ยเปลี่ยนมะเล่นน่ะสียောင်းมั้ยสู้ยันเนาะเลยเวดูริยะมะดีเยล่ะ
ပြန်တော့တယ်အဲ့ဒီနေရာမှာပဲလင်းကားရချိုးပြီးတော့မာနနာကုန်တယ်ကြီးစဉ်းစားလိုက်တယ်ဟေးတပည့်တို့နားကြအောင်ငါတို့ဒီနေရာမှာရောင်းနေတာပြောတာငါတို့ရောင်းမှန်းသီးလို့မျိုးတွေကလူတွေခဏထွက်လာဝယ်တဲ့လူလောက်ပဲရှိမှာဘာမွေးမှမရှိဘူးဒီတော့ငါတို့တွေဟောဒီကုန်တွေကိုတော့ပြန်တယ်လို့မရဘူးမိုးတွင်လုံးငါတို့ရောင်းရင်ရောင်းရမယ် ဘာလို့ရောင်းရမလဲခொနည်းပြီးမဲ့ကုန်ဒီစီမံကိန်းဘယ်လောက်ပြောင်းသွားလဲပန္ဒလာလေးလာအဲမိုးလေးလာငါတို့ရောင်းရလိမ့်မယ်ကွာတဲ့ရောင်းကြမလားဆိုတော့ဟာဆရာရေပါလာမတော့မတက်နိုင်ဘူးရောင်းရုံပေါ့တောက်တိမျိုးတွေကလူတွေသိရင်လာဝယ်ကြမှာပေါ့သို့တော့ခဏခဏမလာနိုင်တဲ့နေရာဖြစ်တဲ့အတွက်ခொနည်းပြီးမဲ့နေရာဒီပြိတ္တရေနောက်ကျလိုက်တာဘာဖြစ်သွားလဲ လီလာစီမံကိန်းဆွဲလိုက်ရတယ်ဒီတော့လီလာမကုန်ရင်တို့ဘယ်လိုလုပ်မလဲဟောမိုးလီလာမကုန်ရင်ကွာတဲ့ຫນွေလီလာຫນွေလီလာမကုန်ရင်ဆောင်းလီလာကွာတဲ့နောက်ဆုံးတို့တနစ်တိတိအထိဒီနေရာမှာဒီကုန်ရောင်းရင်ရောင်းရမယ်ကဲပရိသတ်ကြီးကွာမသွားဘူးလားအဲ့ဒါပဲကုသိုလ်ရေးမပြောနဲ့ဘဝစီးပွားရေးတောင်မှဝရိယနောက်ကျသွားရင် ကိုယ့်အတွက်အခွင့်အရေးတွေဘယ်လောက်ဆုံးရှုံးခဲ့ဘူးတယ်ဆိုတာဇေယျောင်းတဲ့ပုံကိုယ်ကိုယ်တိုင်မသိဘူးလားအခုမာရဏကုန်တယ်ကြီးအနီးဆုံးနေရာမှာရောက်နေပြီးတော့ဆက်မသွားလိုက်တဲ့ဝရိယကိုထင်သေးလိုက်တဲ့ကိစ္စလေးသည်ရွေချက်ညောင်များစွာပြတ်မသွားဘူးလားအဲ့ဒါနဲ့အဲ့ဒီမှာပဲရောင်းရောင်းနေတဲ့အခါကျတော့ပရိသတ်ရှင်တရားလေးရောင်းလာဝယ်တဲ့လူတရားနည်းရောင်းလာလိုက်အပြန်ရောင်းလိုက်နောက်တရား
ကိုယ်လှည့်လေပြီးဆွမ်းခံကြတေသာငါရာတို့နေထိုင်ရလေရန်ကြီးနဲ့မနီမွေးနေရရောက်တော့ရသော်ဘုရားကမာရဏကုန်တဲ့ကြီးကိုကြီးပြီးတော့ပြုံးတော်မူတယ်ဘာလို့ပြုံးတာလဲအရှင်အနန္ဒကအရှင်ဘုရားအရှင်ဘုရားဘယ်အခင်းရာကြောင့်များပြုံးတော်မူတာလဲဘုရားအေးအနန္ဒတဲ့ငါဘုရားပြုံးတော်မူတယ်မင်းတို့ဟိုမှာဈေးရောက်နေတဲ့မာရဏကုန်တဲ့ကြီးကို မင်းတို့ဟိုမှာဈေးရောက်နေတဲ့မာဒနာကုန်တဲ့ကြီးကိုမြင်သလားမမမြင်ပါလေဗျာအေးအဲ့ဒီကုန်တဲ့ကြီးကလေဟောဒီနေရာမှာသူမိုးရင်းလေးလလုံးနေပြီးတော့ဈေးရောက်မယ်လို့သူဆုံးဖြတ်ထားတာတကယ်လို့သူရဲ့အဝတ်ထဲတွေမကုန်ရင်ຫນွေလေးလလည်းသူဆက်နေအောင်မှာဒါမှမကုန်ရင်လည်းနောက်ဖြတ်ဆောင်းလေးလပါကုန်အောင်ရောင်းပြီးမှသူပြန်မာလို့ဆုံးဖြတ်ပြီးတော့ဈေးရောက်နေတာကွာတဲ့ တကယ်တော့ဟောဒီမာဒနာကုန်တယ်ကြီးသူတရားမှာကိုမိနေတာပါကုန်မိနေတာသူတရားမှာကိုမိနေတဲ့အတွက်သူကຫນွေလေးလာတွေဆောင်းလေးလာတွေမိုးလေးလာတွေနဲ့စီမံကိန်းဆွဲနေတာတကယ်တော့တည်ခြင်းတရားကိုသူမိနေတယ်အမှန်တမ်းပြောကြည့်သူတရားနာပရိသတ်တွေတည်ခြင်းတရားကိုသတိရတဲ့နေတဲ့မိတဲ့နေပဲနေများဟုတ်ရာညှို့လိုက်တာ မနက်ခင်းမိုးလင်းလေးတော့သတိမရဘူးလားတကယ်သတိရလားဥပမာပေါ့ဗျာမျက်နှာလေးသွားလေးတိုက်မှန်လေးတည်းကြည့်ပြီးဩငါညမတည်လို့အခုမျက်နှာသိရမှာပါလားလို့သတိရလိုက်လားမပြောတော့ပါဘူးတော့ကြာသိစရင်ခင်ဗျားတို့သိမုန်းတာဟုတ်လားအဲ့တော့မြတ်စွာဘုရားပြောတော့အရှင်အာနန္ဒအရှင်ဘုရားမာရဏကုန်တယ်ကြီးရဲ့သိခြင်းတရားကိုအရှင်တော်မြတ်ဘုရားမြင်တော်မူပါသလားဗျာ အေးအာနန္ဒဟောဒီမာရဏကုန်တဲ့ခொနှစ်ရက်တွင်မိမိရဲ့ဒါနသီလဘာဝနာတွေလုပ်ဖို့လိုတယ်တဲ့ခொနှစ်ရက်ပြည့်ရင်နောက်ခொနှစ်ရက်ပြည့်တဲ့နေ့ကျရင်ဟောဒီကုန်တယ်ကြီးသိလိမ့်မယ်ကဲပရိသတ်နောက်ခொနှစ်ရက်ပြည့်ရင်ဘယ်သူပြောတာလဲဖယားမဟုတ်တာပြောပါမလားရွှေညံတော်နဲ့မြင်ပြီးပြီးတော့အာနန္ဒကမေတ္တာကရုဏာနှလုံးသားအပြည့် အရှင်မြတ်ရဲ့တကယ်သိကြပြီလားဗျာမြတ်စွာဘုရားကိုကွန်ဖာမေးရှင်းတောင်းတယ်အရှင်မြတ်ကကွန်ဖာမ်းမဲလားသိကြလားအာနန္ဒသိကြတယ်ဒီတတိယကြီးလောက်ခொနှစ်ရက်ပြည့်တဲ့နေ့သိလိမ့်မယ်ပြီးတော့မြတ်စွာဘုရားရဲ့စကားနှစ်ကြိမ်မြောက်မိမ့်ပြီဆိုတော့အရှင်အာနန္ဒလက်ခံသွားပြီဩဟောဒီတတိယဘုရားရှင်ကိုလည်းကြည်ညိုတယ်တရားကိုလည်းကြည်ညိုတယ်တန်ဃာကိုလည်းကြည်ညိုတယ် သူရဲ့သေးပဲဘေးကိုသူမမြင်ဘူးတဲ့ဒီနေရာမှာဈေးရောက်ပြီးတော့တနည်းလုံးနေဖို့စီမံကိန်းချထားတာ
तू दी वे जाऊंगी तो ना तो आप जो माँ फिर में फिर मिट्टा ना थोड़ा ना ठीक है मिट्टा सीने आने ना जावी ठीक है मैं जाऊँ सोना जाऊँ लेवाई मत जावी तो सोना ले जाए अच्छा आने ना मत इन्हें जाऊँ ना तो ठीकी जा ना ना वे सोनी लाऊँ लू योदी पीने का अच्छा आने ना मत इन्हें का ठीकी को मिले ดีเจนเตียสรอัจฉิมวิจะอย่างไหนเนี่ยถ้าอย่างมีมีปิ้วยาเมดานะตีละภาวนากามุญาโกกิเลสตัมมันตะบงยังโกมีดอกโลเปหลองปยาจะตวาสีไหนเนี่ยวริยะမျိုးဖြစ်တယ်ตัมมะปะนะลงละวริยะนี้เนี่ยญาญญาลิจุษาซะมาอะเสียอานันนะก็ไม่เนี่ยเดี๋ยวปริตัยขันอยู่ฎัตเตปุคคุเนี่ยปิฎัตเตมิตรตาสิทธิ์ทုံเนี่ยอาคา อาจารย์อานันท์มติเนี่ยสกาโกจ้าไล่ตาเนี่ยมาดนะกุณณีอาศีเบยอาศีเบยรู้โลปุคคุญญาอาจารย์แม่ไม่ပြောပါဘူးตะบี้တော့หลุดแล้วไล่ได้ซ้อนก็อาศีเบยอลุขันပြီးတဲ့အချိန်นิพพานัตตะပင်စင်ဟောတုနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေလို့ပဲสุပေးတာများပါတယ်ဘာကြောင့်တပည့်တော်ကိုသေခြင်းတရားဟာအချိန်မရွေးလာနိုင်တယ်မသေးခင်ကာလမှာ วริยะเตียลีเจญีญีเนี่ยดานะทีละภาวนาฤปิสั้นมาเลยอัญญะเบียตะบี้တော့ตีแม้อันตรเนี่ยอัญญะเบียมีมาตะลาพะยาเป็นปริตัยขันอยู่ได้ใส่ชื่อတော့เปลี่ยนไม่มีหูล่ะตะเกลุเมียขะญาโตจุกก็เลยหลุเสียชื่อล่ะหลุจาก็ถึงแล้วหลุจาบ่จุกแล้วหลุจาอู้ตึ้มมาทาเนี่ยคนเนี่ยတွင်ตีมาเนาะโหลเปลี่ยนပြောเองประมาณนั้นပြောจริงๆนะมะล่ะ มันมันเลยเนาะสิทธิ์แท้มานี่พ่อนี้หมดอานะลงไม่ပြောเองเนี่ยเอเนี่ยอย่างไอ้นี่พ่อนี้เองง่าขอเนี่ยด้วยตีมาลูกပြောเลยอมลีงาตีนตุบะตะคอเลยปะมาสิตัวฮะเจ้าตองโตอู้มั้ยฮะอะกูมหาธนะกุณณีปริตัยฉิตะล่ะไอ้เรามาตุติกาปริตัยสกาตองน่ะพี่สมมุติอัญอานันนะมะเทยะไม่เนี่ยหุ่นเนี่ยตะเทจีเนี่ยตะวินยุตะชวนญันโนปั่นชิน โลกะ3บาโกตีတော်มูเรโดเมสวาพะยาก็ตะเทจีขุนเนี่ยปี้เนี่ยณีจายตีเล่มเลยโหลไม่โหลงาลีมิตรตาอี้เนี่ยตะเทจีโกลาปี้တော့ชี้เหมี่ยวตะดิเป้ดาบาเกณฑ์ปริตัยบุญจีโลดีใจมาเวขุนเนี่ยดิขุนละดิขุนนิดดิบุญจีโลเนี่ยไม่ทายมาบุญจีโลอาลงดิสักกันไปมีเนี่ยไปอฉิงไม่ย้วยบาผิดနိုင်เลยตีနိုင်มาเด้ถ้าจ้อง အချိန်မရွေးတည်မယ်ပြီးကိုယ့်စီအပြေးလာနေတာဖြစ်တဲ့အတွက်မတည်ခင်သောသောစကားလေးထပ်ထပ်ပြောပါတယ်ကျမ်းမာရေးကောင်းကောင်းတတိကောင်းကောင်းသာသနာတွင်မှာအသက်ရှင်ခွင့်ရတဲ့အချိန်ဌာနပြုမယ်မြန်မြန်လေးဝရိယစိုက်သီလစောင့်တည်မယ်မြန်မြန်လေးဝရိယစိုက်ဘာဝနာတရားပွားများမယ်မြန်မြန်လေးအထုတ်စမ်းပါတည်မယ်ဘေးဟာလာမနေဘူးလား มาดนะกุณณีนี่ขันอยู่ได้ไล่ตาปริตัยอ๋อยัสวาพะยาโลปุคคโกก็เรางาโกไม่มีอศีอานันทายะมิตรตาเตียะเนี่ยงาดิเตียะมาโกคนเนี่ยตองจูปี้รอตีกล้วยยาอ๋อมลีงากั่นก้องไล่ตาสิทธิ์ซูดล่ะไม่ซูดีတော့มาดนะนี่ยัสวาพะยาจ้องတော့ตัวอศีพะยาอศีพะยาเนี่ยตะกว่านอกบาตังฆาญาสวาโตติ ဒီကနေ့မှာသာရွေခொနည်းရတိုင်တိုင်တပည့်တော်တို့လှူဒန်းတဲ့ဆွမ်းကိုလက်ခံလို့ပြီးတော့မူပါဖရာအရှင်ဘုရားနဲ့နောက်ပါသံဃာတွေဘုရားတပည့်တော်တို့လှူဒန်းတဲ့ဆွမ်းကိုခொနည်းရပြည့်အောင်လက်ခံပေးပါတပည့်တော်ခொနည်းရတိတိဘုရားနဲ့သံဃာတော်မြတ်များကိုဆွမ်းအလှူနဲ့လှူဒန်းလိုပါတယ်ပြည်သားရေဘယ်ပုဂ္ဂိုလ်ကိုလှူမှာလဲ ဖျားစစ်ဖျားမှန်တန်ဃာစစ်တန်ဃာမှန်ဒီကနေ့တို့ဓမ္မဆွေတော်မျိုးတော်တွေဒီအခွင့်အရေးတွေမရဘူးလားတန်ဃာစစ်တန်ဃာမှန်တန်ဃာရင်းမှာတော့မှပရိယတ်တိစာပေကိုတကယ်ဆရာမျိုးစုံညီမျိုးစုံတနိုင်ငံလုံးရဲ့ထိတ်ဆုံးအခက်ခဲဆုံးမျိုးတော်မှာခက်ခက်ခဲခဲစင်စင်ရဲ့သင်နေရတဲ့တန်ဃာတော်ဒီတန်ဃာရဲ့အတူတော်မှပူဆင်းရဲတဲ့ပူကျူးစားရတဲ့တန်ဃာကိုမလူရဘူးလားလူနေရတယ်ဒီတော့ တန်ဃာတော်ရှင်မြတ်တွေနဲ့ဆွမ်းအလူခံကြွပါဆိုတော့မြတ်စွာဘုရားလက်ခံတယ်။မြတ်စွာဘုရားလည်းချီးမြှောက်တယ်အရှင်အာနန္ဒာလည်းချီးမြှောက်တယ်။တော်မြန်မြန်ပြောကြဆုံးပရိသတ်ရှင်
ยัตวะพะยะเนอานันนะมะติเมตุนิสินนิสินซวงงานจวบิรอนิไรนิไรยัตวะพะยะกะซวนอนุโมทนาเตียฮ้อไลดาทานะอะจองนิมาทนะกุนเนยีก้องๆหลุดตัดตวาเรตีนะกุโตรีก้องๆจิตต้องตัดตวาเรยะทาเรยุคเตียนันเตียบอมาวิปัตตนาภาวนาเตียก้องๆปวามะตัดตวาเรเตยะเตยะเตยะปีเตยะ นายจิ้นจิ้นยินน่ะนายจิ้นจิ้นยินน่ะไล่ตาคนนี้ก็ปิดล่ะพี่มารณะกုံเนี่ยคนนี้ก็ปิดတော့ตุตะเบ้นี่ก็ไม่มีแกตะเบ้นโหริมาโดริยาวโลยาได้งวยจีงวยดีงวยก็တော့เมโลริอญีเมียคွဲอยู่จ้ะโหริงวยก็တော့เอตาวติเปลี่ยนย่อยงะษณีเมียก็เปล่าไล่ตุอะตั่วคွဲรันดายะเลยสร้าเปล่าพี่တော့เมโลปี้ไล่တော့งาก็တော့ดีกะนี่พะยาสกาอตัน ฉันน่ะตะคู่ด้วยงาชาเห็นเตียတော့มั้ยปริตัยสนิทจักจะอลุลุกขึ้นไม่อยากพูล่ะถ้าเป็นทานนาเนี่ยปัตตัยสนิทจักจูเตียนပြီးတော့တွေးပြီးလောက်တာအကောင်းဆုံးပဲပြီးတော့အာနန္ဒမထေရတို့မြတ်စွာဘုရားတို့အဲ့ဒီနေ့ဆုံးဖုံးပြီးဆွမ်းအမှုမောဒနာတရားဟောကြားလိုက်တာပရိသတ်ခொနည်းတိုင်တိုင်နိုင်ကျင့်ထားတဲ့မာဒနဝဏိစကုံနေကြီးခொနည်းမြောက်တဲ့နေ့မှာတရားဆုံးတဲ့အချိန် သောတာပတ္တိမညံကိုညာဆိုင်ပါတယ်။ဘာဖြစ်သွားလဲ။သောတာပန်ဖြစ်သွားတယ်။သောတာပန်ဖြစ်သွားတဲ့အချိန်မြတ်စွာဘုရားကလည်းအဲ့ဒီနေ့မိမိဆွမ်းဖုံးပေးတော်မူတဲ့သဘိတ်တော်ကိုမာဒနာကုံတွေရဲ့လက်တော်ကိုပြန်စွန့်လိုက်တဲ့အခါကုံတွေကြီးလည်းမြတ်စွာဘုရားရဲ့သဘိတ်ကိုအာရပါရထမ်းပြီးတော့ကြောင်းတော်ကိုလိုက်ကိုမြတ်စွာဘုရားရဲ့ကြောင်းတော်ကအပြန် มิมินีตันยะเล่นไว้เลยย่อยอเองาတော့ခဏလေးနားအောင်မေဟိဆိုပြီးတော့နားလိုက်တာပြိတ္တယေနားနေတဲ့အဲ့ဒီညောင်ဆောင်ပေါ်မှာပဲဒီကနေ့ခေတ်နဲ့ပြောရင်တော့အုံနောက်ကျော်ပြတ်တဲ့ယောဂာနဲ့အဲ့ဒီမှာမာဒနာကွယ်လွန်ပါလေဘာဖြစ်သွားလဲကဲဖယားမင်းနဲ့စကားမှားလားမှန်လားဖယားမင်းနဲ့စကားကိုလက်ခံယုံကြည်စွာနဲ့ ตราเตียชี้ๆเนี่ยจิตตรงไล่ตามารณะกုံเนี่ยปริตัยบวรเรก็ถั่วตัวไล่ตาอติญญะนะอติชุ่งนะพาอสิ้นเนี่ยตีตัวเลยโตฏาบันอสิ้นเนี่ยตีตัวเลยโตฏาบันอสิ้นเนี่ยตียုံเนี่ยหมอบูตีตัวได้เฉยมาเว้ยไอ้กุตุเนี่ยซ้อนอาโตฏาบันนัตตาอภิเนี่ยณชั้นตาก็สะละขันษาขึ้นยาบาดิบ่บ่พี่ล่ะ ဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်များဣဇေဝကိစ္စအာတ္တပံတဲ့ဒီနေ့ပြုရမယ့်ဒါနသီလဘာဝနာကိုမနှက်ဖန်ရွှေ့စရာလိုသလားအေးအဲ့ဒီဒါနသီလဘာဝနာတွေမြန်မြန်ပြုခြင်းနဲ့ဆိုရင်လည်းမိမိနှလုံးသားမှာလုံလဝရိယတွေမှာသံမပဒံလုံလဝရိယမရှိရင်ရပါမလားမရဘူးဒါကြောင့်မြတ်စွာဘုရားကအဲ့ဒီမှာ มหาธนกုံเตยကြီးကိုအကြောင်းပြုတ်ပြီးတော့ဒီဃာတာကိုမိတ်ပါတယ်နောက်တဲ့ဃာတာမိတ်ပါတယ်နောက်တဲ့ဃာတာရဲ့အဓိပ္ပာယ်ကတော့အေလူမိုက်တီဟာငါးဒီဘယ်တော့ပြင်ဘယ်နေရာဘလောက်နေမယ်မိုးလေးလာနေမယ်ဆောင်းလေးလာနေမယ်ညွေလေးလာနေမယ်ဆိုပြီးတော့မသေးကြတဲ့အချိန်တွေကိုဇရာကွက်ချပြီးတော့မိမိရော့ရော့နေကြတယ်တကယ်တမ်းကြတော့သူတို့ဒီ အချိန်မရွေးသေးမဲ့ဘေးလာနိုင်နေဆိုတာမိနေလို့ပါเนาะအဲကြောင့်အားလုံးဒီကနေ့ကတိအောင်ပွဲဆင်နွှဲကြတဲ့မြို့တော်သူမြို့တော်သားများဓမ္မဆွေတော်မြို့တော်များဤဒါနကောင်းမှုတွေပြုတိုင်းပြုတိုင်းသီလကောင်းမှုတွေစောင့်တည်တိုင်းဘာဝနာတရားတွေပွားများတိုင်းပွားများတိုင်းငါတို့ဒီသာသနာစစ်သာသနာမှာတန်ခါစစ်တန်ခါမှာနဲ့တွေ့ခွင့်ရတဲ့အချိန် ဒီနေ့ပြည့်ရမယ့်ဌာနဒီနေ့ပြီးအောင်လုပ်မယ်ဒီနေ့ကျင့်ရမယ့်သီလဒီနေ့ရအောင်ယူမယ်ဒီနေ့အားထုတ်ရမယ့်ဘာဝနာတရားဒီနေ့ရအောင်ပွားမယ်ဆိုတာလေးကိုနှလုံးသားမှာပိုက်နိုင်ဖို့အချိန်ကောင်းလေးကိုသိစေဖို့ဘုန်းကြီးတို့ဓမ္မဒါနပြုတာဒီလောက်ဆိုရင်ကျေးဇူးတော်ပါပြီနော်ဣဇေဝကိစ္စအာတဗံကောစေညာမရဏံသူဝေ နိုင်သောသင်္ကရာတိနမဟာသီနိနာမေစုနာသာတော်နှလုံးပြောပြသူတော်ကောင်းတို့ဣဇေဝယနေ့ပင်လျင်ဝါယခုအချိန်ကာလမှာပင်လျင်
อาตะวังกิเลสตามันตะบงยังโกปุบังเสระหลอมย้ายตัดเดตัมมะปะระลงละวริยะเตยโกเกษังกาตะวังก้องสวามะตวยปิวะปาเปอิตุเวนัพยังกาไนวามะนะปังจะมามะระณะตีจินเตยโกวาตียะเมสุรากูก็เบลุปุคคโกติสัญญาจูติ่ยด้วยตีไนบาอะนี มหาเทนีนายีมีละนะอเสยโยกาสติภิญทีสีไนยองละนะอปองโกปัยไสทาโตเมสุนาศีติมิเนนโนงาโตอาสิงกะระยะฉิ่งเปทาจินตะโซละซองเปทาจินทีนาหิอัตถิมะชีโยอมันเอกัมบาเวตัตตมะทั่วจองโตเมตินตุรโกอปองโตที อิสิวาทารณารมยัจฉิเนตุ้ยไกจုံไกพยาเสพยามันเตยาเสพเตยามันตังหาเสพตังหามันภูมิยะไกที่เฉิงกาละลีมา